ကျေးဇူးတော်ရှင်အေကမဟာပဏိတ္တမိုးကုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်31ရက်12လ60ခုနှစ်၌ကျောင်းတကာကြီးဦးကျော်သိန်းကျောင်းအမကြီးဒေါ်တင်လှားတို့လူတန်းသောမင်္ဂလာရိတ်တာကျောင်းတိုက်အလူတော်မင်္ဂလာရေစဲချတရားတော်နှင့်ဒေဝဒူရတုတ်တရားတော်ကျဲဓမ္မမိတ်ဆွေတွေဒီကြောင့်ရစေချဒီလူပွဲကြီးအာလုံးသောစေနာမေတ္တာတွေနဲ့ရှင်မြောက်ပြီးတဲ့ကာလဝေယဝစ္စပြုတဲ့ကုသိုလ်တွေရောပစ္စည်းထုတ်တဲ့ကုသိုလ်တွေရောဒါရုံနုမောနာခေါ်ကြတဲ့ကုသိုလ်တွေရောကုသိုလ်ပေါင်းစုံသူရစားဘုကုသိုလ်မပါဘူးလို့ဒီလိုမြည်လိုက်ကြပါဘူး။မှန်ပါပါဘုရား။အောင်ကျသိနေတင်လာတဲ့ကုသိုလ်ကြီးပဲလို့ဒီလိုမြည်လိုက်။ကိုယ်ကလည်းသူတို့ကြမ်းမှာပါသေး၊စွမ်းတာပါသေးဆိုတဲ့ကာယကံဝစီကံမေတ္တာတွေကလည်းပါကြ။မှန်ပါပါဘုရား။ဒီလိုကုသိုလ်တွေကလည်းပါလာကြတဲ့ကြောင့်ဝေယဝစ္စပြည့်ဝပြီးတဲ့ကာလကိုယ်ဆောင်မခြင်းစိတ်ဆောင်မခြင်းလက်ဆောင်မခြင်းဆိုတဲ့ဆောင်မခြင်းတွေလည်းဒီကြောင်းထဲမှာအကုန်ပါကြပါဘူး။မှန်ပါပါဘုရား။အဲ့ဒါយ៉ាងဒီကြောင်းလေးဘောင်ကြသိန်းတင်လာတဲ့ကြောင်းလို့ဘယ်လိုမျိုးပဲ ਨੇ ဩအာရုံစုပုံပြီးတဲ့ကာလပြုကြစုကြတဲ့ကြောင်းတို့လည်းအကုန်ရေစက်ချလိုက်ပြီးတဲ့ကာလနိဗ္ဗာန်ယူနိုင်ကြတယ်ဆိုတဲ့ဥစ္စာဒကာရမတွေဒီတိုင်းမှတ်ကြပါနိဗ္ဗာန်ယူခြင်းတဲ့အခါကြလို့ရှိရင်ဒကာရမတို့နိဗ္ဗာန်ရောက်ခြင်းလေဆိုတာအလိုလိုရောက်ခြင်းတာကတမျိုးကိုယ်နေမှုထိုင်မှုသံဃာကြီးတဲ့ကြောက်ပြီးရောက်ချင်တာကတမျိုးအဲ့တော့ဆုံးဆောင်တိုင်းလိုချင်တာကတော့ဖြင့်သံဃာတို့စိတ်တို့စကားကြေကားသစ်တို့ပြင်းပြပါမယ်ဒုက္ခဝေဉာဏ်လေးဒီကလာလိုချင်တဲ့ပုဂ္ဂိုလ်ကဖြင့်ဩအဟုတ်ကိုရမှာအေးမှာပါပဲဆိုပြီးကလာအဟုတ်ကိုသိချင်မြတ်တော်မှာပဲဒါကြောင့်ဘုန်းကြီးဓမ္မတွေဒီဒုက္ခကြောင့်ကိုရှင်းရှင်းလင်းဒီကလာပြပါအောင်မယ်ဝိပဿနာဉာဏ်လည်းပါရဒါနာရှင်မျိုးရှိတယ်လို့မှတ်ထားမှန်ပါပါရှင်မျိုးတွေရှိတဲ့အ ਨੇ ကဒါနာရှင်မျိုးရှိတဲ့အ ਨੇ ကသမထဝိပဿနာဆံရတဲ့ဒါနာမှာဘုရားကအမြတ်ဆုံးလို့အထက်ကနေပါငုတ်ဆိုမှသိသိချာချာဟောအထက်ကနေပါငုတ်ဆိုမှသိသိချာချာဟောတာတော့ရှင်းဖြင့်ဘုရားရဲ့ဓမ္မတို့ဒီဩဘုရားရှင်ရဲ့ကဒါနရှိခြင်းရှိတဲ့နေ့ကသံဃာဥပဒနာဆံရတဲ့ဒါနမှာပါရင်မြတ်တယ်ဆိုတာဧကံတိတကယ်တိဒီတကလာထားပြီတို့ဖြင့်ဒီအကြောင်းရစေချဘွဲကြီးသံဃာဥပဒနာဆံရံလာတော့မယ်ဆိုတဲ့စိတ်ထားနဲ့လူတိုင်းရမယ်ဒါနလုပ်လို့ရှိရင်သံဃာဥပဒနာဆံရံရမယ်ဆိုတာဓမ္မတွေသိချာမှတ်ပါအဲဒါကြောင့်ဒါနရှင်မျိုးရှိတဲ့နေ့ကသမထဥပဒနာမပါတဲ့ဒါနတွေမမြတ်သေးတဲ့ဒါနသမထဥပဒနာပါတဲ့ဒါနဒီသာလင်အမြတ်ဆုံးဒါနဖြစ်ပါလေ။ဟုတ်ပါဘူး။အဲဒါဖြင့်သမထဥပဒနာပါတော့မြတ်တယ်ဆိုတော့ဘယ်နဲ့ကြောင့်မြတ်ရပါလဲ။သမထဥပဒနာကနိဗ္ဗာန်ကျေးဇူးပြုတော့ဘူး။ဒီဒါနဒီနိဗ္ဗာန်ရောက်တဲ့ဒါနကြီးအမှန်ဖြစ်သွား။ဟုတ်ပါဘူး။အဲ့ဒါကြောင့်ဓဂာဓမ္မတို့တန်လျာပဲအပေပဲကိုကြောက်ပြီးဒီကလာလူကြပါဆိုတဲ့ဥစ္စာဘုန်းကြီးများကတိုက်တွန်းပါလေ။ဒါင်းလာဖြင့်ဓမ္မဓမ္မတွေဒီတန်လျာပဲကိုမပြသေးဘဲနဲ့အပေပဲကိုကြားပါအောင်မယ်။ဘုရားရှင်ကိုရမြကြီးဒီဘုရားရှင်ကိုရမြကြီးဒီဘုရားဖြစ်တဲ့နေရာစားပြီးဒီကလာသူဒီတဲ့အိမ်နေရတဲ့မှာအိမ်နေကလည်းဒကာနှစ်ပေါက်ရှိရှေ့ဖောက်ထားတဲ့ဒကာနှစ်ပေါက်ရှိအလဲကနေထိုင်ပြီးကြည့်နေတော့ဒီင်္ဂလူထွက်တာလည်းသိတယ်ဒီဟိုဘက်ကလူဝင်တာကိုလည်းသိတယ်ဆိုတော့ကြားကထိုင်နေတဲ့ပုဂ္ဂိုလ်ဆိုတော့တကယ်သိနေမှရှိတယ်တကယ်မှဝင်တာထွက်တာမသိဘူးအဲငါဘုရားဖြစ်တဲ့နေ့ကစပြီးတကသတ္တဝါတွေပယ်သွားတာလည်းငါသိတယ်ကွာသုခတိသွားတာလည်းငါသိတယ်ကွာအဲ့ဒါကြောင့်ဘုရားတဆူမှဖြင့်ငါတကမင်းတို့သိတဲ့အကြောင်းကိုရှင်းပြီးသူများပြောမဟုတ်ဘဲနဲ့ကိုယ်တိုင်မြင်တာနဲ့ငါပြောပါဦးမယ်။ဓမ္မတို့သေချာသာစဉ်းစားနားထောင်ကြပြီတော့ငရေကန်းကိုဘုရားသခင်ကိုရမကြီးကိုယ်တိုင်မြင်လို့ကိုယ်တိုင်ဟောတာကြားရမယ်။က
ိုယ်ရင်ဉာဏ်တော့ကိုယ်ရင်ဟောတဲ့တရားဆိုတော့ငါကျွေးလို့ကုလဘုရုကမယုံတရားရှိသေးလားမယုံတရားရှိပါဘူးတဲ့အမှန်တမ်းမှန်ပါတယ်ဆိုတော့ပြောလာပါလေတိုင်းတာရင်ပြောကြပါဦးလူပြင်းမှာသာယသမီးစီဝိုင်းရင်နဲ့ချင်းကုန်ပြီးကြတာလောဘဒေါသမောဟခိုင်းပြီးကြတာနေတဲ့ပုဂ္ဂိုလ်တွေရဲ့ရှိကြတယ်နော်မှန်ပါဘူးသာယသမီးစီဝိုင်းရင်နဲ့လောဘဒေါသမောဟရင်းနဲ့လှုပ်လိုက်ခိုင်းလိုက်ပြီးချင်းကုန်နေတဲ့ပုဂ္ဂိုလ်တွေရှိအဲ့ဒီချင်းကုန်နေတဲ့ပုဂ္ဂိုလ်တွေကြတော့သူတင်မနေသိလောင်တဲ့အခါကျတော့ယမမင်းကြီးစီရောက်မှန်ပါဘူးယမမင်းကြီးစီရောက်တယ်တရားဓမ္မလို့မှန်ပါဘူးသေးသေးချာချာနဲ့တောင်ကြပါဘုရားတဆူမှတကံဟောတဲ့တရားဖြစ်သွားကြောင်းတို့ဖြင့်ယနေ့ဒီတရားနဲ့ဗေနိဗ္ဗာန်သွားရတော့မှာပဲဒီကြောက်လုံးနဲ့ဗေနိဗ္ဗာန်ပြေးမှတော့မယ်ဆိုတဲ့ဉာဏ်ကြီးနဲ့ပြေးကြရအောင်ကြက်ကြက်လေးစိတ်နှားထောင်ပါဘုရား gain ဘုရားဒီပုဂ္ဂိုလ်သုတင်နေသေလွန်သွားတဲ့အခါကမ္မန္တတ္တိဥပ္ပစ္စတိဆိုတဲ့ကံကဖြစ်ကြလိုက်တာနဲ့ပဲမရရောက်သွားတော့မရမှလည်းငရဲပလိတ်တွေကရှိပြီးဒီကလာနေတော့ငရဲပြိ5ရောက်ကနေပြီးယမမင်းဆိုတဲ့တရားသူကြီးထံပို့လိုက်ပါလေမှန်ပါပါယမမင်းဆိုတဲ့တရားသူကြီးထံပို့လိုက်ပါလေဒကာရမတို့မှန်ပါပါသူကလည်းပို့လိုက်တဲ့အခါကျယမမင်းကြီးကလည်းဟိုကြတော့စစ်တန်းထွက်ပါလေသူစီပို့တယ်လေရောက်လာတဲ့အခါကျလို့ရှင်ပြန်ပေါင်းရောက်ကြမင်းတွေကလည်းဆိုလို့ရှိရင်လူပြေကနေဒီခုမြဲတော့ရောက်လာပြီတိုးတော်လည်းမစင်မစေးပဲနဲ့ကြားကြည့်ဆိုတဲ့အမိန့်ကိုတော့ဖြင့်ငါမထုတ်သေးပါဘူးမင်းစစ်တန်းထုတ်ပါဦးမယ်ဆိုပြီးဒီကလာရဲခင်ကိုရမကြီးကကိုရိုင်းမြန်လို့စစ်ပုံတွေပါပြောပါတယ်မှန်ပါပါအမောင်ရောက်ကြတဲ့တင်းဒီကလည်းဆိုရင်လူပြေမှနေတဲ့ခါကျတော့ကလေးငယ်ငယ်လေးတွေမြင်ဘူးပဲမြင်ဘူးပါရဲ့လားမှန်ပါပါပလက်ပလက်နဲ့ခြေတော်ကလေးကလန်ကလန်နဲ့ကလေးဒုက္ခိတာလေးတွေကိုယ်ရင်မှကိုမတော့နိုင်ကိုတန်လို့မှကိုမသိနိုင်ကိုကျင်ကြီးကျင်ငယ်တွေနဲ့တခါလေအလူးလူးအလိမ့်လိမ့်နေတာမင်းမမြင်ဘူးဘူးလားမေးလိုက်ပါပါပါကျွန်တော်မြင်မှုပါတယ်အမှန်မထွက်ပါပါကျွန်တော်မြင်မှုပါတယ်တဲ့သူကတော့မြင်မှုတဲ့အခါကျတော့ဩဒါလေးတွေကလည်းဆိုလို့ရှိရင်ဒုက္ခသစ္စာလေးပါလားသူများပေးသူများထူမှဆန်းတယ်သူများပေးမှဆန်းတယ်လူတော့ဖြစ်နေတာပဲဘုရားဘုရားကျွယ်တော့မှန်ပါပါလူတော့ဖြစ်နေတာဖြစ်ပင်ပင်များဆိုတာလူဒုက္ခိတလေဆိုတာသဘောကျပါမှန်ပါပါဘယ်လိုဆိုကြပါလဲလူဒုက္ခိတလည်းဖြစ်နေတယ်သူကျွယ်တလိခြင်းနဲ့သူ့ဟာသူပဲသူ့လက်ခြင်းနဲ့သူကိုင်းပြီးတစ္ဆက်သေးကဟာကိုရှင်းနိုင်လဲနိုင်တဲ့စံ့ရတ္တိရှိပါရဲ့မရှိဘူးဆိုတာသိကြပါမှန်ပါပါအေးမရှိသေးလေးတဲ့ကလေးတွေချင်းကောင်းရင်းကောင်းလေးကကြိုက်ကြအုံးရညားဆိုတော့မောင်းနိုင်တဲ့စွန့်ရသတိမရှိပါဘူး။အင်းခြေပါပါရဲ့ခြေဒုက္ခိတာမှန်ပါဘူး။လက်ပါပါရဲ့ခြေဒုက္ခိတာအင်းစိတ်ပါပါရဲ့စိတ်ဒုက္ခိတာကျွန်တော်ချင်းမောင်းပေးပါမပြောတတ်ဘူး။ပြောတတ်ပါဘူး။စိတ်သာပြန်လဲစိတ်ကလည်းဒုက္ခိတာစိတ်ပဲဖြစ်ရှင်းပါဘူး။အဲ့ဒါမောင်းရောက်ကြဒီကလေးသူငယ်လေးဒုက္ခိတာတွေမင်းမြင်မှုပါရဲ့လားကျွန်တော်မြင်မှုပါတယ်လို့ဖတ်တာမှန်ပါဘူး။ဒီဒုက္ခရယ်နေတော့ငါဒီဒီဒုက္ခမှာလွတ်ရလို့ကြောင်းကိုဒါနသီလကမ္မထဥပဒနာတွေကျိုးစားပါတော့မယ်လို့မင်းသိတဲ့များလာရလားဒီမှာငါကဆက်လိုက်မှန်ပါပါရှင်တော်မလာပါဘူးအော်အမောင်ဒီကားလို့ဆင်းနေလက်တွေ့ဒုက္ခိတလေးတွေမြင်မရသနဲ့ဒုက္ခိတဘုရားဒုက္ခသစ္စာမှာလွတ်အောင်ဒီဒုက္ခသစ္စာမှာလွတ်အောင်မင်းကြံစီတွေ့တော့တဲ့စိတ်လည်းမလာဘူးဆိုတော့မင်းအသာရသမီးစီပွားရေးနဲ့ပဲမင်းချိန်ကုန်နေတာပဲအဲ့တော့မင်းမှာသာရသမီးစီပွားရေးလုပ်တဲ့မကောင်းမှုအခုဒိုရဲကလည်းမင်းတပုံကြီးရှိနေတော့ဒီမကောင်းမှုတပုံကြီးကမင်းအမေနဲ့လည်းမဆိုင်ဘူးမြမမင်းကပြောလိုက်မင်းအမေနဲ့လည်းမဆိုင်ဘူးဆိုင်ရဲ့မင်းမိတ်ဆွေတင်ကရင်လည်းမဆိုင်ဘူးရန်တန်ကလေးနဲ့လေဒါရဲ့မဲ့ပြာမင်းပဲယူလိုက်တယ်လို့ဆိုပြီးကောင်းမြတ်ချက်ချရေးတယ်ကောင်းမြတ်ချက်ချရေးလိုက်ဒီဒကာဓမ္မတော့ဒုက္ခိတမြင်ပါသမ်းတဲ့ဒုက္ခသစ္စာသူပဲလူပဲသူသူငါသူမကြွားနိုင်တဲ့ဒုက္ခိတလေးမြင်ပါရဲ့သမ်းတဲ့ဒီဒုက္ခမှာလွတ်အောင်ဆိုတဲ့ဉာဏ်လေးဒုက္ခသစ္စာသိတဲ့မက္ခသစ္စာလေးမှမပေါ်လာတဲ့အတွက်ခုနကမင်းတည်းမင်းခံပေတော့ဆိုတဲ့ကောင်းမှုချက်ရေးခံရတာ။ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေလည်းရှိကြပါလေတဲ့အားလုံးကခုလာကြတရားနားကြမလို့မှတ်ကြမလို့လာကြတယ်ဓမ္မတွေမနှဲလာပါဘူး။
ကလေးရဲ့မြင်တော့တရားကျွဲတို့ကုလားဘူးတို့ကတနာပြာလို့ဒါခင်ဗျားတို့လားမှန်ပါပါခင်ဗျာဒီကလေးဘဝမှာလွတ်ရလွတ်ကြောင်းဖြစ်တယ်ဒီဒုက္ခိတဘဝမှာလွတ်ရလွတ်ကြောင်းဖြစ်တဲ့အလုပ်ကိုလုံးမပါပဲဆိုတော့ညံတော့လာရဲ့မှန်ပါပါခင်ဗျာမလာလို့ချင်းတရားကျွဲတို့ကုလားဘူးတို့လည်းကောင်းမှုချက်ချာချာမှာမချမဖြစ်တော့ဖြစ်တော့ပါမဖြစ်တော့ဘူးတရားကျဲကဘယ်လိုမှမျက်နှာငယ်မနေနဲ့တော့မြင်သားနဲ့မှသတိမရကြဘူးမြင်သားနဲ့မှသတိမရကြတယ်တရားကျဲတို့ကိုယ်တိုင်မြင်ပါရဲ့နဲ့ကိုယ်သားလေးတွေကိုယ်ကြီးလေးတွေကိုယ်တိုင်မြင်ပါရဲ့နဲ့ဒီဒုက္ခိတဘုံမှာလွတ်အောင်ငါဒီကားလို့ဆိုလို့ရှိရင်ကျိုးစားပါတော့မယ်ဒီဒုက္ခသစ္စာကြီးကိုမြင်ပါပြီလူဒုက္ခဆိုတာဒါပဲအစတည်းကဒုက္ခသစ္စာပဲဆိုတာသိပြီဒီကာလမင်းညာခွန်ညာရောက်ကြောင်းဖြစ်တဲ့ဝိပဿနာသမထဝိပဿနာအလုပ်လုံးပါတော့မယ်လို့မလာခဲ့ဘူးမလာခဲ့တော့ဒီလိုမလာတော့ဘူးဒကာသမားတွေရှင်းမှုခင်မှုရှင်းနာမှုနဲ့ပဲချိန်ကုန်သွားတယ်ဟုတ်ကဲ့ပါဘုရားအဲဒီရှင်းမှုရှင်းမှုခင်မှုရှင်းနာမှုတွေကလည်းတဏှာဥပါဒံခံဇာတိသရမရဏပဲသွားရတာမဟုတ်ပါဘူးမသွားရဘူးတဏှာဥပါဒံခံဇာတိသရမရဏပဲသွားရတဲ့အခါကျလို့ချင်းဒီဥစ္စာကိုမိမိမဲ့ရမှုကြောင့်မိမိကြွားရတဲ့အလုပ်ကိုဖုန်းကညမမင်းကမင်းမြူတဲ့မှုဟာမင်းမဲ့တဲ့မှုဟာမင်းမလင်မာတဲ့မှုမင်းအဝိဇ္ဇာဖုံးလို့နေတဲ့မှုမင်းအဝိဇ္ဇာတစ္ဆေအသင်္ခါရသဘောကျသူ့ဝိဇ္ဇာကြောင့်သူသင်္ခါရမကောင်းတဲ့သင်္ခါရတွေလုပ်ပြီးသင်္ခါရတစ္ဆေဝိညာဏဆိုတဲ့အပေပရိသေတွေနေရတော့မယ်မနေရဘူးနေရပါဘူးအဲ့ဒီကဲတော့နေရမှာတယ်ဖြစ်ပြီးဒီကရနေတော့ဘုရားရဟန်းတော်တို့ညီမမင်းဆက်လိုက်တာမှားရတာမင်းမသိမလိမ္မာတဲ့အဝိဇ္ဇာတစ္ဆေသင်္ခါရအလုပ်ကိုမင်းသာရင်ထိုက်တယ်မင်းငယ်လည်းမဆိုင်ဘူးမင်းဖယ်လည်းမဆိုင်ပါဘူးဗျာမဆိုင်ဘူးမင်းစွန်းညာကလည်းမဆိုင်ပါဘူးဗျာမဆိုင်ရမ်းပန်တာတွေကိုမဆိုင်ပါဘူးဗျာဒါဖြင့်မင်းသာဒီတစ္ဆေခံလိုက်တယ်လို့ကောင်းနေချက်ရေးကြမဆိုင်ပါဘူးဗျာရေးမိကြဒါပထမစစ်တမ်းဒဂရမတို့ဥပဒနာဉာဏ်နဲ့နောက်လိုက်လာရင်မကြက်ကြက်လေးစိတ်နှာထောင်ပါဘုရား။ဒါနဲ့ယမမင်းကဒီစိတ်ချက်နဲ့သူပြင်းမယ်။မတော်သေးဘူးဆိုပြီးမင်းနေကြလို့ဆိုရင်ခါကိန်းနာတိုင်းသွားကျုပ်ဆံပြီးမင်းလူပြောင်းနေတဲ့။ကိုမင်းမဆွန့်ရှိတဲ့ပုံကိုယ်တွေများမင်းလူပြင်းနေတော့ကမင်းမမြင်ဘူးလားတော့မေး။ကျွန်တော်မြင်ဘူးပါလေလို့အဖြေထွက်ရ။မြင်လို့ရခြင်းကွာသရာပိဒုက္ခသစ္စာဇရာဝိအုံမှုကြီးပြီဒုက္ခသစ္စာဒုက္ခသစ္စာပဲဆိုတာဘုရားဆိုသူမစွန့်တဲ့တရားဒီဒုက္ခမှာလွတ်ရလို့ကြောင်းဖြစ်တဲ့ငါဒီမဉ္ဇဏ်လို့သမထဥပဒနာလို့တော့ကိုလုံးပါတော့မယ်ဆိုတဲ့စိတ်ကလေးများမစိတ်တယ်မပေါ်ဘူးလားကျွန်တော်မပေါ်ပါဘူးလင်းရမလင်းရဘူးမပေါ်ဘူးလို့လာရင်အဖြေထွက်နေတာအဲ့ဒီလိုတော့ပြန်တော့လေညီမမင်းကအမောင်ရဲ့မောင်ကြီးအဝိဇ္ဇာမေ့ချက်တဲတံပါလားဒုက္ခသစ္စာမြင်ရင်ဒုက္ခသစ္စာလို့ဆိုတဲ့ဉာဏ်မင်းမလားဘူးလားလားဒုက္ခသစ္စာမြင်ရင်ဒုက္ခသစ္စာဒုက္ခသစ္စာသိတဲ့ဉာဏ်လေးလားပါလားအဲ့တော့ဒုက္ခသစ္စာမသိတာအဝိဇ္ဇာဆိုနိုင်ရဒုက္ခသစ္စာမသိတာအဝိဇ္ဇာအဲဒုက္ခအဉာဏ်ဏ်ကိုဒုက္ခဒုက္ခသစ္စာနဲ့အနန္တမသိခြင်းဒီအဝိဇ္ဇာအဝိဇ္ဇာပဲ။ကဲဒုက္ခသစ္စာကြီးကိုတရားဓမ္မတွေရှေ့မှာသားပြီးဒီကရမသိတာပါခေါ်ကြ။ဒါပြန်အဝိဇ္ဇာရှိနေအဝိဇ္ဇာဖြစ်ပြသင်္ခါရဆိုတဲ့သာယတနည်းစီပွားရေးအလုပ်လုပ်တော့မှာ။လုပ်ပါဘူး။လုပ်ပဲ။သင်္ခါရဖြစ်ပြဝိညာဏဆိုတဲ့ပြိတ္တိမနေခြင်းပါဘူးဆိုလို့။မရပါဘူး။ဒါကဒဂရမတို့ဓမ္မနိယမဖျားမရှိတဲ့ဓာတ်ကတော့ဖြစ်ရမှာ။ဖျားကတော့သတိပေးဖို့ရတာ။မှန်ပါဗျာ။ဖျားရဲ့ကိစ္စကဒဂရမတွေသိတဲ့အချိန်ဟောမှုကိစ္စဖျားကိစ္စ။မှန်ပါဗျာ။ဟောတဲ့အချိန်ရှင်းမှုကိစ္စသာဝကကိစ္စကိုမှန်ပါဗျာ။အဲ့တော့ဖျားကိစ္စကတော့ရှင်ဟောသွားချတာပဲ။တရားဥဆိုပြီးသစ္စာလေးပါးပဲဟောသွားချပါလေ။မှန်ပါဗျာ။မဟုတ်ဘူးလား။မှန်ပါဗျာ။ဖျားသူမစွန့်နဲ့ဓမ္မစက်ကြဆိုတာသစ္စာလေးပါးဟောသွားတာပါ။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။အဲ့တော့ခင်ဗျားတို့မှလည်းနိုင်ရကျဲတဲ့နိုင်စပင်ကကျူးလို့ခေါင်းကတုံးလို့တောင်မွေးထောက်လို့ခါကကုန်းလို့ပစုတ်တို့တို့နဲ့တလန်းညလန်းပြီးတခါတော့တောင်ရင်ခေနဲ့တောင်ရင်မြောက်ရင်နဲ့နေတဲ့ပုံစံတွေမြင်တဲ့အခါကျတော့ဩရဒုက္ခသစ္စာကြီးပဲဒီဒုက္ခမှလောအောင်ပြန်ကြံမှပဲစီမှပဲဥပဒနာသမထအလုပ်ကို
လုံးမပဲဆိုတဲ့စိတ်အမောင်မလာဘူးလားလို့မေးတာမှန်ပါဘူးညီမမင်းဆိုတော့လည်းရုံးမရကျွန်တော်ကဒီအစားကတော့လုံးမယ်လို့နှလုံးမသွင်းမိပါဘူးမှန်ပါဘူးဆိုတော့ကောင်းလို့လုံးမယ်လို့နှလုံးမသွင်းမိပါဘူးမှန်ပါဘူးဒါပြန်မောင်းမှုသည်မောင်းဤမေ့မှုမောင်းတာလည်းဆိုင်ကမေးနေလည်းမဆိုင်ဖေးနေလည်းမဆိုင်မိတ်ဆွေတင်ကရင်လည်းမဆိုင်ရဟန်းမင်္ဂလာရင်လည်းမဆိုင်ဘူးအမောင်သာရင်ဒီပြည့်ချက်ခံတိုက်တယ်လို့ကောင်းတဲ့ပြည့်ချက်ရဲ့ဆက်ပါ28ရှိသွားဘုရားဓမ္မတို့ခင်ဗျားတို့ကြည့်နေမေ့ပြည့်တင်တာဒီစားမှု28ရေးခံရသဘောချက်ကြအေးဒီလိုရေးခံရတော့အခုကောင်းကျသိနေတင်လာတော့ကလည်းအင်းမမေ့ဘူးကွာနော်မမေ့ဘူးကွာတော့သံဃာဥပဒနာလည်းဖြစ်တဲ့ရှိတဲ့အလုပ်ကိုခန္ဓာကြီးဖြစ်တဲ့ရှိတဲ့အလုပ်ကိုမမေ့ဘူးကွာနော်ဒီလိုကိုစက်ခံတဲ့နေရာဌာနမရောက်ရအောင်လို့မကွာအားလုံးတရားတော်ကိုသင်ကြရမှာမှန်ပါဗျာသင်ကြရမှာသင်ကြရမှာဘယ်သူမှမပါဘူးနော်ကိုတယောက်ဖြစ်အစ်စ်ခံပြီးမျက်နှာမှငယ်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့နောက်ကငယ်ရင်းတွေကလည်းဒီစစ်ချက်စောင့်နေလားမှန်ပါဗျာညီမမဲစစ်ချက်မပေးသေးလို့ဒါသူ့ကိုပြစ်ချက်မပေးသေးလားမှန်ပါဗျာဒါနဲ့ဒါကြောင့်ဉာဏ်ရည်နဲ့သင်လာတော့အားလုံးကြောင့်ကအကြောင်းမှဝေယဝိသပြုတဲ့တရားဓမ္မတွေမဂ္ဂသစ္စာဒုက္ခသစ္စာရှိရတာနဲ့မသိတဲ့မဂ္ဂသစ္စာကိုငါတို့တွေကလို့ဆိုရင်မရရအောင်ယနေ့ဒီဒုက္ခကြီးကြောက်ရွံ့လို့ဒီကြောင်းဆောက်ပြီးဤမိတ်ဆွေသင်္ခါရီဓမ္မမိတ်ဆွေရောအဲဒီဘဝရဲ့မိတ်ဆွေတွေရောကျွေးခြင်းမွေးခြင်းကိုဒီဒုက္ခမှာလွန်မြောက်ခြင်းနဲ့ဉာဏ်နဲ့ဒုက္ခသစ္စာမြင်ပြီးတော့လူရမ်းပါ၏လို့သိတဲ့မှာကြောင်းပါမှန်ပါပါဒုက္ခလက်ခံလို့လူရဲ့လူနော်မှန်ပါပါဒုက္ခနိရောဓနိဗ္ဗာန်ကိုမှန်ပါပါဒုက္ခနိရောဓမှန်ပါပါအဲဒါကြောင့်ဒုက္ခလွတ်ခြင်းလို့လူရဲ့လူဆိုရင်ဖြင့်ဒုက္ခကဒုက္ခသစ္စာလွတ်ခြင်းတာကမဂ္ဂသစ္စာမှန်ပါပါဒုက္ခကဒီဒုက္ခရင်းနေတော့ဟိုရင်းနေလိုက်တော့ဒီဟိုကြီးမှလွတ်ခြင်းလို့လူပါတယ်တမ်းပါတယ်ပြေးပါတယ်ကမ်းပါတယ်ဆိုတော့ဒုက္ခကိစ္စမြင်ပြီးတခါကညာဝိသိလူတဲ့လူဖြစ်လေသောကြောင့်ဝိဝတ္တအစ်စ်ဖြစ်ပါတယ်မှန်ပါဗျာသမထဥပဒနာခြံရလိုက်တာပဲမှန်ပါဗျာဒါမောင်ကျဆိုင်နဲ့ဒီနာတွေကပေါ့မနေလိုက်ပါနဲ့မှန်ပါဗျာပေါ့မနေပါနဲ့ကိုမြင်မှုတဲ့လူကြီးကြီးပြီးဤဒုက္ခမှာလွတ်အောင်လို့ဒီကြောင်းဆောက်ပြီးဒီဆရာတော်လှူဒန်းပါတယ်ဆိုတာကိုပြောင်းကြည့်ကြပါမှန်ပါဗျာဒကာဓမ္မတွေကြွေးထားလို့မရဘူးမှန်ပါဗျာနောက်မှပြောင်းလို့မဖြစ်ဘူးမှန်ပါဗျာဒါနဲ့ယမနိုင်ကစစ်ပြန်တယ်။မောင်လူပြန်မနေတဲ့အခါကျလို့ရှိရင်အဲ့ရတဲ့မှာလဲပြီးတကယ်လည်းလူနာကြီးတွေရှိတယ်ကွာ။ကိုယ်ကလေးမှကိုယ်ပြင်မဲ့ရအောင်မထွေးနိုင်။ကိုယ့်ဘဝမှာကိုယ်မဖုံးနိုင်။အဲသူများဂျုံကလေးမှဒီဥစ္စာလေးလုံခြုံမှုကလေးရတယ်။သူများလူပဲမှထားနိုင်တဲ့ຢာတိဒုက္ခသမားကြီးတွေအမောင်မတွေ့ဘူးလား။မေးလိုက်။မေးလိုက်တဲ့အခါကျတော့ကျွန်တော်တွေ့ဦးပါတယ်။လူမမေးတာပေါ့ဗျာသူခုတဲ့ခါကျတော့ဣဗျာတိဒုက္ခမှာလွတ်ရလောက်ကြောင်းဖြစ်တဲ့ဒါနတွေကသမထဥပဒနာတွေငါလုံးပါတော့မယ်ဆိုတဲ့စိတ်မောင်မပေါ်ဘူးလားကျွန်တော်မပေါ်ပါဘူးဩဒါပြန်မောင်နေကားလို့ဆိုရင်သစ္စာမမြင်မဲဘူးသစ္စာမမြင်တာဘယ်လိုပါလဲအဝိဇ္ဇာသစ္စာမမြင်တာအဝိဇ္ဇာဒါပြန်အဝိဇ္ဇာရှိလို့ရှိရင်အဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဟောဝိညာဏဆိုတော့ပြိတ္တိရောက်အပေပြိတ္တိရောက်ရောက်ပါပြိတ္တိဆိုတော့ဇာတိဒီဒုက္ခသစ္စာပြန်ရောက်ပါမရောက်ဘူးလားအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေလူမမေးသွားတဲ့ခါကြလို့ရှိရင်ဒီဒုက္ခမှာလောအောင်ငါကကြိုးစားတော့မယ်ဆိုပြီးပြန်ပြီးတခါရင်ကိုယ်ခန္ဓာကြီးဝေဒနာကြိုက်ဝေဒနာဖြစ်ဖြစ်ရှိပါသိကြိုက်သိဖြစ်တဲ့ရှုပြီးဒီကလာနေကြပါဆိုတော့ဇာဒါလွတ်ခြင်းလို့ရှုတာပါဆိုတော့ဒကာဓမ္မတို့ဒါလွတ်ခြင်းလို့လူပါတယ်ဒါလွတ်ခြင်းလို့ရှုပါတယ်ဆိုတာနဲ့အတူတူပဲဒါအာယံကဒီဒုက္ခသစ္စာတစ်ခုတည်းကိုအဲဒုက္ခသစ္စာတစ်ခုတည်းကိုဒါလွတ်ခြင်းလို့လူပါတယ်ဆိုတော့လည်းဉာဏ်ဥသိသွားဒါလွတ်ခြင်းလို့အတုပါတယ်ဆိုတာနဲ့ဘာသူသိဘူးအဲ့ဒါကြောင့်မြတ်မင်းကအမောင်တဲ့နာရရှိကြီးတွေအင်းလူပဲလူပဲနဲ့ကြီးရတယ်ရေးတောင်းမှယူမတော့နိုင်လို့ပက်ကလေးနဲ့ယူတော့ရတယ်ဖြစ်တယ်အမောင်မြင်ဘူးလားမြင်ဘူးပါလေတင်းကျင်ကမှမစွန့်နိုင်လို့ဒီနာရင်ဝတ်တယ်နဲ့လုံးပြေပြီးနန်းစော်လိုက်တယ်လုံးတော့အဲ့ဒါရင်အမောင်မြင်ဘူးပါလားမြင်ဘူးပါလေမြင်ဘူးလို့ရှိရင်ဒါဒုက္ခသစ္စာကွာဗျာတိဒီဒုက္ခသစ္စာအဲ့ဒါမှလွတ်ရလွတ်ကြောင်းဖြစ်တယ်
နိဗ္ဗာန်အပြာရင်ဆိုတဲ့နိဗ္ဗာန်ကိုမင်းသိကားလို့ဆိုရင်ဖြင့်မရရအောင်သမထဥပဒနာလုပ်ပါတော့မယ်ဒါရင်လွတ်အောင်သုတံပေကံပေဒီကာလဒီဟာမှလွတ်တဲ့ညာနဲ့သူပါတော့မယ်လို့ဆိုတာများမဲ့သိချက်မပေါ်ဘူးလားဆိုတော့ကျွန်တော်မပေါ်ပါဘူးဒါဖြင့်သူဝိဇ္ဇာတိစ္ဆာသင်္ခါရသင်္ခါရတိစ္ဆာဝိညာဏလောင်းသွားပြီဘယ်သွားပါလိမ့်အဲဘာသာဒကာဓမ္မတို့အမောင်နဲ့အမောင်မေ့လျော့မှုသည်အမောင်မေ့လျော့မှုသည်ဆိုတာအမောင်သစ္စာမသိမှုသည်ဒကာကျဘာမသိတာလဲသစ္စာမသိမှုပါပဲအဲ့ဒီအမောင်သစ္စာမသိမှုကြောင့်အမောင်ဒီကားလို့ဆိုရခြင်းဤမသိမှုအဖြစ်ကြောင့်အမောင်သာရင်ခံလိုက်တယ်အမောင်အမေးနဲ့လည်းမဆိုင်ဘူးအမောင်အမေးမေ့တာမဟုတ်ဘူးမင်းမေ့တာအမောင်ပဲမေ့တာမဟုတ်ဘူးမင်းမေ့တာအမောင်ကြီးရှင်နေကြတာကမေ့တာမဟုတ်ဘူးမင်းမေ့တာပဲဒီမေ့မှုကြီးကြီးကလည်းသံဃာလေးနဲ့လည်းမင်းမဆိုင်ဘူးမင်းမေ့တာပဲဒါကြောင့်မင်းမေ့မှုတွေကမင်းသာရင်ခံရတော့မယ်မှန်ပါပါဘုရားမျက်နှာကောင်းနေပါမကောင်းနိုင်ပါဘူးနောက်ကရင်ငယ်ရင်းလေးယောက်တွေကရှင်မုတ်သေးနဲ့အမင်းမျိုးဘုံဘုံမိစ္ဆာကြီးတွေကိုင်းကားနဲ့ဆွဲဆဲရောက်မယ်ပုံလုံးနေရန်နဲ့ရှိကယမမင်းကလည်းစစ်တုံးဒဂါရမလေးခိုးခွေးရရှိကြတယ်အဲ့ဒါကြောင့်ငရဲမိသိလေးငရဲဝင်းကြီးအောင်လုပ်ကြစမ်းပါဆိုတာဒီခန္ဓာရှိနေလို့ရှိရင်ခန္ဓာအတွက်နဲ့ဝိဇ္ဇာသင်္ခါရရဲ့ခန္ဓာအတွက်နဲ့ပဲရောင်းရဝဲရကျွေးရမွေးရနဲ့ပဲဝိဇ္ဇာသိစရာသင်္ခါရလမ်းတွေကလုပ်ဖြစ်နေတာပဲမဟုတ်ဖြစ်ပေဘူးအဲ့ဒါလေးသွေးကြောင့်ကြလို့ဘုန်းကြီးများကဒဂါရမလေးကြည်ယူဆောင်ဖို့နေတယ်ဆိုတာသိရသားပဲရှင်းရဖြစ်ပါဘူး။ဒါညာနဲ့အမောင်းနဲ့လောကကြီးထဲမှာမကောင်းမှုလုပ်လို့ခိုးမှုတွေပြစ်မှုတွေသင့်လို့အင်းကောင်းကသဘင်းနှုတ်တာရှိကညမမင်းလက်ဆက်လေးပေါ့ဗျာ။အင်းတော်တော်ကြီးတွေနဲ့ဆွဲတာနဲ့ရွက်ဖြတ်တာကောင်းဖြတ်တာတွေမောင်မြင်မှုလိုက်ရကျော့သင့်တဲ့ပုဂ္ဂိုလ်များအမှုတို့ကြောင့်သင့်တယ်ဆိုတာမင်းမသိဘူးလားသိပါရဲ့ခင်ဗျာ။ဒီလိုဒုက္ခမျိုးမှာလွတ်ရကျွတ်ရဖို့ဖြင့်ငါဒီတော့ပါတော့မယ်ဆိုပြီးဒါနဲ့ဒီကသမထဥပဒနာတွေမြန်မင်းလုပ်ပါရဲ့လား။ကျွန်တော်မြင်တော့မြင်မှုပါရဲ့မလုံမိပါဘူးဒီရင်ကအမောင်းပြေအမောင်းသာရင်ဆိုင်နေမင်းနဲ့တော့မဆိုင်ဖင်းနဲ့တော့မဆိုင်ဆွေမျက်ညာကနေနဲ့မဆိုင်ဘူးရဟန်းဗံဃာရင်နဲ့မဆိုင်ဘူးအမောင်းပြေအမောင်းကြီးမေ့မှုဆိုတော့ဝိဇ္ဇာလက်ဝိဇ္ဇာပြေရှင်သင်္ခါရပြေရှင်အဲမင်းကြီးရဲ့သွားရတော့မယ်ဆိုပြီးကာလအခု၄ကျင်းရောက်မေးလိုက်ဂိုင်း၄ကျင်းရောက်ဆိုတော့ဒါကြက်ကဲမဲ့ယူမဲ့တွေချက်ကတော်ဝေးဆုံးဝေးပါဘုရားဒါနဲ့မကျင်းသေးဘူးဒကာကျွယ်မှန်ပါပါဘုရားမင်းကစစ်ချရတယ်လွတ်ချင်တယ်လွတ်သွားအောင်မှန်ပါပါဒီဟာတွေတစ်ချက်ပြန်လိုက်ပြန်လို့မဲ့ညာလေးဒကာရကဒုက္ခသစ္စာပဲလို့မှန်မှန်သိလိုက်ပြန်တော့လေဘုရားကအဝိဇ္ဇာကချုပ်ပြီးဝိဇ္ဇာရောက်မှန်ပါပါအင်းတစ်ချက်ပြန်သိလိုက်ပြန်တော့လေဝိဇ္ဇာရောက်မှန်ပါပါဝိဇ္ဇာရောက်သွားတော့ဝိဇ္ဇာညာနဲ့နောက်ဆက်အားထုတ်လိုက်တဲ့အခါကျတော့အခုယောဂိဝိဇ္ဇာဉာဏ်ကလောကုတ္တရာဝိဇ္ဇာဉာဏ်ဖြစ်သွားတယ်။သဘောပါ။ယောဂိဝိဇ္ဇာဉာဏ်မှမရှိရင်လောကုတ္တရာဝိဇ္ဇာဉာဏ်ကဘယ်လိုဖြစ်နိုင်မှာလဲ။ဒါကြောင့်တရားအထုတ်ကြဆိုတာဘာဝိဇ္ဇာဘကိစ္စပွားမယ်ကိစ္စဆိုတာလောကီမှာသိပွားမှလောကုတ္တရာဝိဇ္ဇာပေါ်ပါ။ရှင်းလား။ရှင်းပါဘူး။သိုံနေနဲ့နိဗ္ဗာန်ရတယ်ဆိုတော့ဘယ်ကမှဖြစ်နိုင်လို့မရှိဘူး။လောကီဝိဇ္ဇာကပွားများမှပရိဒဏ္ဍာမြတ်ကလောကုတ္တရာဝိဇ္ဇာဖြစ်နိုင်တဲ့ကောကသေချာဟောတာမှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။အဲ့ဒါကိုသိုံနေတဲ့မဆိုင်ဖို့ဆိုင်တဲ့အယုံကြီးမရှိကြနဲ့။မှန်ပါဗျာ။အယုံကြီးမရှိကြနဲ့ဟုတ်ကုန်ပုတ်ကူးမှန်ပါဗျာ။ဒါနဲ့ဘာဝိဇ္ဇာကိုလိကတာလဲနေရာတိုင်းမှာဖရားကမဟုတ်ဘူးလား။မှန်ပါဗျာ။ဘောရှင်ပွားရမယ်၊မက်ခင်ပွားရမယ်လို့မပြောဘူးလား။မှန်ပါဗျာ။ပွားရမယ်ပြောတယ်ဆိုရင်သိုံနေနဲ့သိရမယ်ဆိုတော့ဖရားကသိုံနေကညာကြပရိညင်းကွာ။မှန်ပါဗျာ။ဘာမှမဟုတ်သေးဘူး။သီရဏပရိညင်းနဲ့ဘောအောင်ကွာ။ပြီးတော့မှဘာနာပရိဉ္ဉေနဲ့ကိစ္စပယ်တယ်ကွာအဝိဇ္ဇာဝိဇ္ဇာဖြစ်လာတော့အဝိဇ္ဇာမပယ်ဘူးလားအဲအဝိဇ္ဇာကိစ္စပယ်ဒီလိုမှရနိုင်တယ်ဆိုပြီးပရိညာသုံးပါးမှငုတ်ထုံမှအရှင်ရှားဖရာဟောတာတော့ဒကာဓမ္မတို့ကိုယ့်ဟာကိုယ်လည်းဘဝင်မြင်ပြီးဒီကရမနေကြနဲ့အဟုတ်ရောက်မှဟုတ်ပေါက်မှကောင်းရမှာမှန်ပါဗျာသဘောပါကြမှန်ပါဗျာအနန္တရိပေးတယ်လို့လည်းအောက်မြေလိုက်သမ်းပါမှန်ပါအဲအမတန်ဆရာကုန်းကြီးဒီခင်ဗျားတို့ကယောဂမပြောက်ပွဲနဲ့ငုံငါလေးကိုကြောက်တယ်ထင်လို့ရှိရင်ဒီယောဂနဲ့ဒီဘောဘုံမှာစိုးလို့သာမှတ်ပြီတော့သဘောပါကြခိုင်းတာနဲ့လေးနာမဆက်သေးတယ်ကလားငန်းနာမဆက်လိုက်ရအောင်မတောင်များမပုတ်ဘူးလားရှင်တော့ပုတ်ဘူးပါဘူးရောင်နေတာကြီးများမတွေ့ဘူးလားတွေ့ပါလား
ဩခန္ဓာရလို့ရှင်ဒီပြည့်စင်တာပဲခန္ဓာဆိုတာအတုပါဒနောက်ဆုံးမိမှာခန္ဓာဆိုတာဒီရှင်လုံးအတုပါဒမျိုးသေတဲ့အတုပါဒမျိုးရှင်လုံးလည်းရှင်ကြီးငါတွေအတွင်းပြည့်နေတော့အတုပါဒသေတော့ဟူးရောင်ပြည်ပြည်တွေတွေထွက်လာပြန်တော့လည်းခေကံဆိုအတုပါဒရှိပါရဲ့ဗျာနဲ့အမောင်ကြီးဤအတုပါဒကိုတဲ့အခါငါကြီးကလည်းရှင်ဒီအတုပါဒဖြစ်မှလွတ်တယ်ကလားသူ့ဘာနိဗ္ဗာန်ကိုသူ့ဘာရှိတဲ့နိဗ္ဗာန်ကိုသာလည်းငါကြီးဘဝရသားကြောင့်ဖြစ်တဲ့ဒါနတွေကသမထဥပဒနာလုံးပါတော့မယ်လို့အတုပါမြတ်ပို့ရင်အတုပါမြတ်ချူရင်မပေါ်ဘူးလားကျွန်တော်မပေါ်ပါဘူးငါချက်ရှိသွားပေါ်လေရဲ့မပေါ်ပါဘူးအဲ့ဒါမပေါ်တော့ဘူးတဲ့ဒီမှုတွေကမပေါ်တာဘာကြောင့်မပေါ်တော့ဆိုတော့အဝိဇ္ဇာမသိဘူးမသိတာပါခေါင်းဒါပြန်ဝိဇ္ဇာဥသိရတော့ဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဟောဝိညာဏဆိုတော့အဝိဇ္ဇာကြောင့်သင်္ခါရဖြစ်သင်္ခါရကြောင့်ဝิญဉ္ဇပရိစ္ဆေတွေဖြစ်ဆိုတော့နောက်ဘဝပရိစ္ဆေတွေဒုက္ခလာတော့မလာရဘူးအဲ့ဒါတွေသိသိချာချာစဉ်းစားကြည့်တော့ဩမေ့ဖြစ်မသေးပါဘယ်လိုမှတ်ကြမေ့ဖြစ်ခင်ဗျားတို့ကဟောကြည့်ရင်ဘယ်နဲ့ဖြစ်တယ်ကြတော့ဘူးပါလေးဖြစ်ဖြစ်မေ့နေတာပဲအင်းမေ့တယ်ဆိုတော့ဣဇာခင်ဗျားတို့ကမေ့ရလုံးလို့ဝေမီပါနဲ့ဝေတော့မီဘူးငရေကဒီလိုနဲ့မနက်ပါဘောကြလားခင်ဗျားတို့ဝေတော့လူလူချင်းတော့ဖြင့်ဂုံရှိတဲ့လူကကျုပ်မေ့ရတယ်ဩအရွယ်လေးကတော့ခောက်ဘူးကိစ္စလည်းများတယ်ဘူးသူများနဲ့ကမတူပဲဆိုတော့ဖေးလိုက်ရဲ့မနက်ပါငရေကတော့ဖေးလိုက်ပါမေ့တာပါပါလေဝိညာဉ်ဖြစ်เสียသင်္ခါရဖြစ်เสียတဲ့ဝိညာဏဆိုတော့တကယ်ဖြစ်ပြိတ္တိမရောက်သေးဘူးပေါ်ကြအဲ့ဒါကြောင့်ဘုရားခင်ကိုရမေကြီးအကြောက်ဆုံးပါဖြင့်မေ့သေးတင်တာအကြောက်ဆုံးဘေးကလေးထဲမှာမေ့သေးပါဘူးတပည့်ရပါဘုရားအဲ့ဒါဒကာဓမ္မတို့ရဲ့အတ္တလေးရှိတော်ပါအမြင်မှားတော့ဘေးမှဒီကောင်းလို့ခင်ဗျားတို့ဖြင့်ပါတာပေကြီးမှာပါတဲ့အတ္တလေးရှိတော်ပါအမြင်မှားတဲ့ဘေးဆိုတော့အတုပသုပထင်ပြီးကလားတချို့ကအတုပကြီးခင်ထားတယ်ကအမလေးတေးတာသေးတယ်လှတော့ရှိသေးတယ်မှန်ပါဗျာဆိုအိမ်သွားလောဘချော်တော်ပါဗျာလောဘချော်လိုက်သေးတယ်တော်ပါဗျာခင်ဗျားတို့ကအတုပပါလို့ဆိုနေတဲ့ဇာလောင်းပြင်ထားလို့ဘယ်သူမှမရှိရှင်တော့ရောပြင်ထုတ်တော်မယ်ဆဲဆဲတောင်လှတယ်လူကဟိုအိမ်ရှင်မျက်နှာရအောင်ပြောတော့ရှိတယ်တော်ပါဗျာမလောက်ရဘူးလားတော်ပါဗျာဒါကြက်တို့ပြောဘူးလေပြောမှာပါဗျာခင်ဗျာလူညာကြီးပြောက်ပါလားဒါကြက်တို့ပြောဘူးလေပြောပါခါလွန်လိုက်ရလားအတုပါပါလို့ပြောနေသူကလည်းပြောနေတယ်ဆိုတော့ကတော့ကိုပြောလာတဲ့ကျုပ်ဝန်းထဲကကိုပဲသိတဲ့တောင်မထင်သေးဘူးလို့ညာဖုံးလိုက်သိလိုက်သေးရလားဒါကြက်တို့လူလိုက်ကြီးတွေပေါ့ကောပေါ့ပါဗျာမဟုတ်သေးဘူးလားခိုင်းတာဖြင့်ဒကာဓမ္မတို့ခဏလေးနိုင်ပြန်လာတယ်နိုင်ရအမောင်ရေမသာမဟုတ်ဘူးလားလို့ယမမင်းရှိစိတ်ခံနေတဲ့ယောက်ျားဖြစ်စေမိန်းမဖြစ်စေကိုမေးလိုက်ညာပုတ်ဦးပါရဲ့ဒါပြန်နဲ့အသေးရုပ်တဲ့နိဗ္ဗာန်များမင်းရှားမဲကြံမဲဆိုတဲ့စိတ်ကလေးများမပေါ်ဘူးလားနိဗ္ဗာန်ဆိုတာအသေးလုတ်ကိုအသေးလုတ်တဲ့နိဗ္ဗာန်ကိုရှားမဲရှားမဲငါဖြစ်မရရယူပါတော့မဒီဒီကြီးကိုကိုယ်လည်းဒီလိုသိရမှဖြစ်တော့ကြောင့်မရဏပိဒုက္ခသစ္စာကိုမြင်မအောင်နေဘူးလားကျွန်တော်မအောင်နေဘူးပါဘူးဩဒါပြန်မောင်ဒီကားလို့ဆိုရခြင်းဖြင့်အမှန်မေ့ပါလားသူပြန်မှာသာယသမီးရဲ့ရှိပါရဲ့နဲ့မင်းအချိန်ကိုမဲ့တယ်မဲ့တာပါပါလေဝိညာဉ်ဖြစ်เสียသင်္ခါရဖြစ်เสียအာဝိညာဏဆိုတော့အပေကောင်းသွားဖြစ်ဝိညာဏကအပေကောင်းဖြစ်တာလို့ဒကာဓမ္မတွေသိချာမိုက်ဆုံးမိတဲ့ပုဂ္ဂိုလ်အတွက်ပေါ့ဗျာအဲဒီကဲလို့ဖြစ်ပြီးကြတာနေတော့ညီမမင်းကမောအမောင်မဲ့တဲ့ပြစ်တေကားလို့ဆိုအမေနဲ့လည်းမဆိုင်ဘူးမှန်ပါဗျာ gain ဘုန်းကြီးဒကာဓမ္မတွေခင်ဗျားတို့မဲ့ရင်ဘယ်သူနဲ့ဆိုင်လဲဘုန်းနဲ့ပဲအမေနဲ့ဟောဆိုင်ရင်ဆိုင်ပါအဖေနဲ့ရောဆိုင်ပါမိတ်ဆွေတင်ကြတယ်ဆိုင်ပါဘာနဲ့မိတ်ဆွေတင်ကြတယ်မဲ့ပေမှာပဲခင်ဗျားတို့ကကိစ္စကများတယ်ဒီဘဝရဲ့ကလေးကြည်ကျဲတော့ဒကာကျော်ဒီမြောက်ပြာလကားနော်မှန်ပါပါလကားလကားလကားခင်ဗျားတို့နှကမ်းပဲနေမှောက်နေတဲ့သွားတွေဒါတွေကြီးဆိုင်နေသမှနဲ့မှန်ပါပါကိုမမေ့ပါကိုဝိဇ္ဇာပြည့်ချက်သင်္ခါရကလွတ်မှာဘူးဗျာအဲဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဟိုင်းတဲ့မမေ့ကြပါနဲ့ဆိုတဲ့ဇလုဟာဘုရားခင်ကိုရမေကြီးပြိဋိဘံဆံဃာကြီးမှာအင်မတန်မှားချင်မှန်ပါပါမေ့ပြအကြီးဆုံးပဲမှန်ပါပါဒကာဓမ္မတွေခန္ဓာကိုယ်အနိစ္စဖြစ်ပြ
မသိတဲ့မိဖေဟာပါပါလေအကြီးဆုံးသောအဖြစ်ပဲဆိုတာပေါ်လာကြအဲဒါနဲ့အကြီးဆုံးသောအဖြစ်ဒီကားလို့ဆိုလို့ချင်းဒကာတော်မလို့ကိုယ့်ရဲ့အတွက်မှာဖြင့်လုတ်ကင်းအောင်လုတ်ကြရမှာမှန်ပါဘူးဘေးဘေးချာချာပြောနေတယ်မှန်ပါဘူးအဲ့ဒီ90စက်လုံးမှာမပေါ်လာတော့မှန်ပါဘူးမပေါ်လာတော့မှလေးရမှလားဖြစ်ရတန်ပြဘူးကြီးပေါ်မှာဒီပုဂ္ဂိုလ်ကိုညီမမင်းရလည်းမျက်စိညံ့လာတယ်တွဲလိုက်ပါရောနောက်ကဆောက်နေတဲ့ငရဲရိတ်တွေကဒကာကျွေးတနေ့လုံးပူနေတဲ့တန်ပြဘူးကြီးညီကြီးပေါ်မှာဒီပေါ်တခါလဲလဲတော့လားမှန်ပါဘူးဒီပေါ်မဲရမှဆွေဆွေလိုက်တာလက်လိုက်ဒီမှာလက်ကနေသေးတဲ့အမှန်နေတဲ့သံဃာကြီးနဲ့နေရဲနေတာသံဃာကြီးနဲ့လက်မှာတစ်ချက်ရဲ့ဘုဘက်လက်တစ်ချက်ရဲ့ခြေထောက်မှာတစ်ချက်ရဲ့သံပြားနဲ့ကအောင်ပေါ့အင်းညာဘက်လက်တစ်ချက်ရဲ့ပြီးတော့မှရင်နဲ့တစ်ချက်ရဲ့ကဲဒကာဓမ္မတို့အောက်ကလည်းမိဟုံတော့နေတဲ့ဘူဘူးကြီးရိုက်ကြတဲ့သံပြားတွေနဲ့ဆိုတော့ခံနိုင်ရေးရှိပါ့မရှိပါဘူးဗျာဒါဘာဖြစ်တဲ့တော့ဒါကြီးတွေ့ရပါလေဩဘုန်းကြီးဒကာဓမ္မတွေဒီကြောင်းနေဖယားတို့သူကိုယ်ဉာဏ်တော့ဟောတာနော်သူများပြောနဲ့ငါဟောတယ်လို့မယူလိုက်ပါနဲ့တဲ့ဒကာဓမ္မတွေဘယ်လိုမှားပါလိမ့်သူများပြောနဲ့မယူလိုက်ပါနဲ့တဲ့ဒကာကြီးอ่ะငါဖယားဖြစ်တဲ့နေရာစာကြီးကြောင်းအကုန်မြင်ပါတယ်ကွာသူများစစ်သေးကတစင်ရမ်းနဲ့ပြောတဲ့စကားမဟုတ်ဘူးကိုယ်တိုင်ဉာဏ်မျက်စိနဲ့ဒိဗ္ဗစကုပဲမြင်နဲ့မြင်ပါတယ်ကွာအဲ့ဒါကြောင့်ဘုန်းကြီးဒကာဓမ္မတွေအမတန်ရေးကြည့်နေပြီဆိုတော့ဒကာကျွဲတို့ကုလဘူးတို့ပေါ်ကြပါဘုရားစဉ်းစားပါစဉ်းစားပါဒကာဓမ္မတို့ကိုယ်သားလေးနဲ့သားလေးလူသားမြောက်တဲ့လို့ကိုယ်ဥပဒနာလို့မလုပ်နိုင်သေးဘူးဥပဒနာဥသိတဲ့ဒါနမလုပ်နိုင်သေးဘူးသမီးလေးလူသားမြောက်တဲ့လို့ခင်ဗျားတို့လူသားမြောက်တာခင်ဗျားတို့အပြော့ပဲမှန်ပါဘူးမိခါကတော့ခင်ဗျားတို့သိချမ်းနေပြီသူတို့လူသားမြောက်တိုင်းကိုယ်ဒီကားလို့ဆိုရင်သူတော်ကောင်းလို့မလုပ်ပါဘူးဆိုရင်မေ့တာဒါပြန်သူတို့ကခုနကစစ်တန်းကျဲရောမင်းသားရတဲ့ခံမှာမဟုတ်မဲ့သမီးရောကြောင့်မဲ့သမီးမေ့တာလည်းမဟုတ်မဲ့ဆွေမျိုးမေ့တာမဲ့မေ့မေ့တာမဟုတ်ဘူးရမ်းတန်ကမဲ့မင်းမေ့တာကိုဗျာသဘောပါကြအဲ့တော့ခွင့်ရကဓမ္မလေးဩအပြစ်တကအပြစ်သေးမှာဒကာကျွယ်မေ့ပြာအကြီးဆုံးပါဘာဖြစ်ပါလဲမေ့တာမေ့တာပါပါလေဝိညာဉ်ဖြစ်เสียသင်္ခါရဖြစ်เสียဝိညာဏဆိုတော့ပြိတ္တိနေတော့ဘုဘွားကူးပါလားမကူးသေးဘူးလားအဲ့ဒါကိုဆရာဘုန်းကြီးဒီအမတန်ကမြင်တဲ့အတွက်ဘုရားသုစုမတခါဟောတာကိုနှုတ်ကလိုက်ဒီခါလာပြောဟောပြီးဒီခါလာနေရတော့တခါကျွဲရူလာဘူးတို့တခါတစ်တို့ဩကာယလုံးနေရတာမေ့ပြစ်တင်တာပါသမီးရဲ့လုံးနေရတာနေရရေးရရေးလုံးနေရမေ့ပြစ်တင်နေတာတဲ့ကုဋ္ဌနာကြီးကိုချင်းသစ္စာလေးပါးနဲ့သာကြီးဒီဒုက္ခဒေသဆိုတဲ့ကလေးစ်ကိုလည်းပြန်မရှိမိ။သာကြီးဒုက္ခဒေသသင်္ချာခန္ဓာကိုယ်ကြီးနဲ့အတူတူနေပါရဲ့သားနဲ့လည်းမရှိဖြစ်။ဓာတိဒီဒုက္ခဒေသနာကြီးကြောင့်ဒုက္ခနာခန္ဓာလာပါရဲ့သားနဲ့ဒါလွတ်ရလွတ်ပါတော့မယ်ဆိုတော့လည်းမမေ့နေပြန်။သူများရလွတ်ကောင်းနေနေပြန်တော့လည်းဟိုသူပြင်းနေသူသွားတာငါပါဆိုင်လုံးဆိုတာနဲ့နေလိုက်ပြန်တော့လည်းမေ့ဖြစ်။ကိုယ်လို့ကိုယ်လို့ယူပါတော့မယ်လို့လာရလား။အတုပါရီနေမျိုးဘုံဘောကားရင်းနဲ့သွားပြီးဒီကလာပို့ကြညားတော့လေအသေးဆုံးလေလို့ဆိုရင်ငါပြန်လော့မလုပ်ပါတော့မယ်လို့လာရတယ်။အဲဒီလိုမလာတဲ့ကျခွန်းကတန်မြဲကြီးပေါ်မှာခွန်းကရာချိုးကောင်းဘူးတကယ်ကျွေးလဲတော့လဲပြီးဒီကလာမှာဒီဥစ္စာကိုတန်မြဲကြီးနဲ့ထိုးပြီးဒီကလာကော်ပြီးဒီကလာမှာဒီတော့နှစ်ခုကင်ရက်ပြီးဒီကလာခွန်းကသဘောတော့ရှိတယ်။မင်းဒါမှကြီးနဲ့ရွေချတယ်ဒကာဓမ္မတို့ခန္ဓာရေးရှိပါ့မလားရှိပါပါဘုရားဒီလိုက်ရှင်နေခန္ဓာရေးရှိပါ့မရှိပါဘူးဘုရားဒါပြမမဲမှာတော့မှန်ပါဘုရားဝိဇ္ဇာပြည့်သင်္ခါရအလုတ်ကိုပဲမလုံးမှာတော့မှန်ပါဘုရားဝိဇ္ဇာကဝိဇ္ဇာဖြစ်မှာဝိဇ္ဇာညောတာသင်္ခါရညောတာသင်္ခါရညောတာဝိညာဉ်ညောတာဖြစ်တဲ့အလုတ်လောက်ပါမှန်ပါဘုရားဒါပြည့်ပြည့်ရှုလို့ရှင်ဖြစ်နေတာပဲမှန်ပါဘုရားသဘောပါကြမှန်ပါဘုရားဩော်ဒါဖြင့်ခေါင်းကပုဂ္ဂိုလ်မှာ gain အမောင်သောပြေကလာသံဃာကြီးဘုရားနေခေါင်းကတက်ပြီးအခုနောက်နေတာမဟုတ်ဘူးတကယ်သိရအမှန်ရဲလာရောတော့ဒီရင်းကြီးနဲ့တခါလဲခွာယူတော့ခွာယူပြီးဒီကလာသူ့ကိုတခါလဲကြီးကြီးရေနဲ့မျောနေတဲ့ခေါင်းကြီးတဲ့တခါလဲပြစ်တယ်ဘာလို့မြတ်ရောက်ကြရကောင်းပါလားတရားဓမ္မတွေတစ္ဆက်ကံသိခံနိုင်ပါ့မလားအဲတစ္ဆက်ကံသိမခံနိုင်တော့ဩဒါသစ္စာမသိလို့ဖြစ်ရတဲ့သံဃာကဘယ်လိုမှတ်ကြလဲသစ္စာမသိလို့ဖြစ်ရတဲ့သံဃာဆိုတာကဓမ္မတွေလေးလေးစားစားမှတ်ပါ
ခေါင်းကပြောခဲ့တဲ့ဒုက္ခသစ္စာတွေသိလိုက်လို့ရှင်ဝိဇ္ဇာဖြစ်တယ်။ဒါကြောင့်အဝိဇ္ဇာနေရောတာသင်္ခါရနေရောတာဟောဝိညာဏနေရောတာဆိုတာငရဲတော်ကြီးဖြစ်သေးတယ်။အဲ့ဒါထောက်ကြည့်ပါလားတရားဖြစ်တဲ့တရားကျဲတဲ့ဥဒ္ဓဘူးလို့ဟင်သဘောပါကြ။အဲဒီယနေ့လူဒီကားလို့ဆိုလို့ရှင်ဤကဲ့သို့ခေါင်းကပြောခဲ့တဲ့ကလေးဒုက္ခိတာလူဝဒုက္ခိတာလူနာဒုက္ခိတာရာဇဝတ်နေတဲ့ဒုက္ခိတာသေးနေတဲ့အတုပဒုက္ခိတာအဲဒီဒုက္ခသစ္စာတွေမှညွန်ခြင်းမုံခြင်းကျင်းခြင်းငင်းဝေခြင်းရှိသည်ဖြစ်ပါ၏ဤကြောင့်အာဤမိတ်ဆွေသင်္ကတွေကလူတန်းပေးကမ်းပါ၏ဒါတွေကိုညွန်ခြင်းမုံခြင်းရှိတယ်ဒါတွေမလိုခြင်းလို့ဒါတွေမရခြင်းလို့ဒါတွေလွတ်ရကိုသာဤမှန်း၍ဒါတွေလွတ်ရဆိုတဲ့ခန္ဓာမရှိတဲ့နိဗ္ဗာန်ကိုသာဤမှန်း၍လူကမ်းပါ၏လို့မင်းတို့ကျင်နေမရကသိပြန်လိုက်ပါရှင်းမင်းနော်ရှင်းပါဒီလိုနဲ့ပဲတဲ့ဒီနေငယ်တွေကနေပြီးတော်တော်လေးကြာပြန်တဲ့ခါတကယ်သိရင်အမှန်ကြီးကြတယ်အများကြီးကြီးနဲ့ဆွဲတယ်မှန်ပါဆွဲပြီးဘုံပေါ်တင်ရတာပြီးတော့မှတကမီးတွေကဟုံဟုံတောင့်နေတာအဲ့ဒီတောင်ပေါ်မှာသူနှွားလို့ပြီးတဲ့ခါလားလက်တက်ပြီးတာလားအတင်းမောင်းတယ်မီးတော်မီးပါမောင်းတယ်မောင်းပြီးပြန်ဖြင်းတယ်ဒဂရမတို့ခန္ဓာရေရှိပါ့မလားဒါ၆တဲ့တရားလို့ဒီလိုမယူနဲ့ဖခင်ကိုယ်တိုင်ဉာဏ်လို့ပြောတဲ့တရား၆တာလားကိုယ်တိုင်ဉာဏ်လားရောပါကြဒီကနေပြီးမိတော်ဘဝနေပြီးဒီကလားရှင်းပြီးဒီကလားအမောင်ပါများအလိုရှိကြလဲမဲတယ်ကျွန်တော်ရေးထားပါလေခန္ဓာကတန်ရေးဘူးတွေတိုက်တယ်ဗဇ္ဇာကတိုက်လိုက်တယ်ဆိုဒဂရမတို့ဒွါရကဆောက်ပါတော့မလားအစာပြေနေပါအပြေနေပါဝိဇ္ဇာတတိနောမှန်ပါပါဘုရားအေးမောင်ကျော်သိမ်းဘုရုတတိဝိဇ္ဇာဝိဇ္ဇာတတိဆိုတာသိကြပါလားသစ္စာမသိလို့သံဃာရဲလက်ပါဘယ်လိုပါလဲသစ္စာမသိလို့သစ္စာမသိလို့သံဃာရဲရှိတယ်ဆိုတော့သံဃာတစ်ခုပြိတိပေါ်တာကိုဆိုပါတယ်ပေါ်ကြအဲ့ဒါကြောင့်ဘုရားဓရမတွေဒီနည်းကြီးစကားနဲ့ဒီလားနဲ့ဒီငင်နဲ့ဖြင့်မဟုတ်သေးဘူးကပြင်မကွာဆိုတာယနေ့ဒီစိတ်ကိုတန်တန်ထွားတော့မွေးပါမပြင်းရမရဘူးနော်မပြင်းရမရဘူးခင်ဗျားတို့သားကတော့အမေ့ကယ်နိုင်ရလားမကယ်နိုင်ပါဘူးကိုမေ့လို့ကိုခံရသမီးကရောမကယ်နိုင်ပါဘူးဒါကြောင့်ခင်ဗျားတို့ကတော့ကိုကိုကိုဗျာလိုက်သေးတာတော့ဘုန်းကြီးကယုံပါတယ်နင်တို့တို့နိုင်ငံပဲသွားကြီးရဲ့အမှားလေကိုကိုကိုများဗျာလိုက်သေးတယ်ဘယ်လိုများဗျာလိုက်သေးပါ့မလဲတကယ်ကျတယ်လူကြီးတကားပါဗျာမချက်လို့ပြောတဲ့စကားကအပေကြတာကလည်းသုံးကြီးခံရမယ်ဇာအဝတ်တခုမှမပါအပေရောက်ရတယ်ဆိုစသံတွေကစသည်တကလားအရေးတန်ရေကျူတော့နေရတဲ့ဥစ္စာကျက်ပြကျောက်ပြနေရမဟုတ်လားအဲ့ဒါမင်းတို့ပြောနေတာတော့ဖြင့်ပယ်သွားကြီးရဲ့အမလေးကိုကိုကိုများဇာတွေပြင်းဘုရုပေးတာကိုကိုကိုများပြင်းမင်းတို့ပြောနေတာမသွားဘူးကိုဝိဇာကြောင့်သွားမှာရင်းကြီးကရင်းကြီးကမင်းတို့တဲ့ပဲသွားရတာကိုဝိဇ္ဇာကြောင့်သစ္စာမသိလို့သွားရတာဒါကလေးပေါ်ကမိတ်ဆက်လိုက်ခဲ့တာလည်းမိတ်လုံးလို့သမီးမလေးမာလုံးလို့သူတို့အတွက်နဲ့ကိုပဲသွားရည်ရဲ့ဆိုအပြစ်သက်တော့ကိုကသစ္စာမသိတော့ကိုကမိတ်တာလားသားကမိတ်တာကိုကမိတ်ကိုမိတ်လို့ကိုပဲသွားရည်တဲ့ညီတော်လေးပြန်မလားလူမိတ်လို့ကိုမိတ်လို့အဲ့နောက်များခင်ရတဲ့ကလေးတွေပေါ်တော်ရောင်များလုံနေကြတယ်ဒီကြီးပြီပြီလက်ရင်ပြောနေတာကောင်းတာမဟုတ်ဘူးနော်ကိုမိုက်ရပါလားကိုမိုက်လို့ကိုပဲသွားရမှာဘုန်းကြီးတရားဓမ္မတွေကသမေဘူးလားရှားလွဲဆိုပြီးကလည်းရှားရုံမရှိတိုင်းနင်တို့တော့ငါပဲသွားရည်ရဲ့သွားရမှာပဲသိကြပါလေသဘောပါကြအဲဒါဖြင့်ဘုန်းကြီးတရားဓမ္မတွေဒီကားလို့သတိရှိရင်ဖြင့်ငရဲသိခံနိုင်ပါမလားမနိုင်ပါဘူးခေါ်ကြပေါ်ပါပြီနော်အဲ့ဒီကိစ္စတွေကိုလည်းခန္ဓာရှိခြင်းကြောင့်တွေ့ရတဲ့ဒုက္ခတွေကိုတပည့်တော်တို့တရားတော်ဘွယ်လုံးနေပါအကြောင်းကအကြောင်းမှများတို့ညွန်လွန်းလို့မုံလွန်းလို့ဒီဒုက္ခကြီးတွေကြောက်လွန်းလို့ဒီဒုက္ခကိစ္စကြီးကိုညွန်ခြင်းမုံခြင်းပြင်းခြင်းငင်းဝေခြင်းရှိသည်ဖြစ်ပါ၍ဒုက္ခကိစ္စမြင်သောညာဖြင့်ဒုက္ခလွတ်ရာရည်မှန်း၏ဒီကြောင့်ဤသောဤဝိလာယေသရှိသည့်အမျိုးမျိုးဘုံဘုံကြောင့်ပြိဘောရာတွေလူရန်ပါ၏ဒုက္ခကြောင့်လို့လူရပါဖရာတွေချက်ချင်းပြောင်းပြစ်ပါဒါအားလုံးကဓမ္မတွေဒီတိုင်းကြီးကြောင်းအောင်နော်ကိုလူရဲလူရဲဒုက္ခကြောင့်လို့လူရဲလူကြီးပြောင်းပြစ်ကြပါဘာမှမလိုခြင်းမှန်နဲ့လိုခြင်းခံစားရပါလိမ့်မယ်ခံစားရရင်ခေါင်းကဇာတိ
ီးဒရာဗျာကြီးမရဏနဲ့ခင်ဗျားတို့အဖို့ဖြစ်ပါလိမ့်မယ်မဖြစ်သေးဘူးလားအမှန်တန်ရောက်ကြအောင်ကောင်းတယ်ဟုတ်ပါဘူးခင်ဗျာ။ဒါဖြင့်ဒီဒီလိုနဲ့ပဲခေါင်းကငရဲတော်ကြီးဒီကားနဲ့ဆက်လက်ချင်းတောင်ပေါ်စင်းမိတော်ပေါ်စင်းမိတော်ပေါ်တက်နေမပြီးသေးတော့ဒီဒီတော်ကကိုငရဲတဲ့ပြစ်ထက်တော့ပြစ်ထက်တဲ့ကသူကမြုပ်ကြီးထွက်ပြီးဒီကားလားသူ့ဖက်လားသေပါတော့လားလို့ဒီကားကျွေးကမေးဖို့လို့အဝိဇ္ဇာကအသိမခံအဝိဇ္ဇာကမဲမဲလေးအရှင်ဖြစ်နေခံရမယ်ဆိုပြီးခံရတယ်။အဲဒီဓမ္မကသေပြီးရောဆိုတာဟုတ်ပါရဲ့။ဟုတ်ပါဘူး။အဲဒါကြောင့်ဒီတော့ကုန်ပြီဆိုတဲ့ရှင်ဒီအိုကြီးထဲမှာကိုယ်ခန္ဓာကြီးကမြုပ်ပြီးဖြစ်ပြီးတကယ်လားတက်လာခဲ့ရတယ်။ခြေမော့ပြီးတကယ်လားတက်လာခဲ့ရတယ်။သေပါတော့လားဆိုတော့မသေဘူးပြန်ပြန်လုံး။ဓမ္မကအရှင်ဓမ္မရှင်တတ်တာ။ဒါဘုရုပတ္တိပါလိမ့်လား။ဝိဇ္ဇာကဘာမဲ့လိုက်တာပါလဲဒကာရမတို့ဟိုဒကာကမှန်လိုက်တာမှန်ပါဘူးခန္ဓာကြီးဒုက္ခသစ္စာကြီးခုနကမမြင်လိုက်တဲ့အတွက်ဒုက္ခသစ္စာကိုမမြင်လိုက်တဲ့အတွက်အမဲ့ဖြစ်တဲ့အဝိဇ္ဇာကြောင့်ဝိဇ္ဇာဖြစ်တဲ့သင်္ခါရသင်္ခါရဖြစ်တဲ့လောဘကုန်ပြီးငရဲဆိုတာဖြစ်သွားကြတာမှန်ပါဘူးတောင်းပြသေးရဲ့လားမှန်ပါဘူးအဲ့ဒါကြောင့်အခုတော့ပြင်ဆရာနဲ့ဒကာနဲ့လုံးလို့ခင်ဆရာကလည်းပြောတာဒကာရမတွေရဏတဲ့လို့ဟုတ်ပါဆရာမှန်မှန်ဖရားနဲ့ကြက်ကြက်မှတ်ပြီးဒီကလားကြက်ကြက်ကိုရေးရဒါပဲဟိဆိုတာမှတ်တာခရာမလွရေးဟိဘာတော့တော့မဲတော့မှာခန္ဓာမလွရေးဟိလို့မှတ်တယ်ဘယ်လိုမှတ်ကြခန္ဓာကတော့ခန္ဓာပြိဋ္ဌိနေမှုကစတော့ဇာတိပြိဋ္ဌိတက်တယ်ခန္ဓာရဲ့နာတော့ဇရာတိခန္ဓာနာကတော့အဲခန္ဓာစီတော့ဒါနဲ့ဒီခန္ဓာကြီးကသစ္စာလေးချက်ရှိပဲဒုက္ခသစ္စာတစ်ခုတည်းပဲသဘောပါကြဒီခန္ဓာကြီးကဘာသစ္စာလေးလားစဒုက္ခစဒုက္ခလည်းဒုက္ခဆုံးဒီခန္ဓာကြီးကဘာစဘာလဲဘာဆုံးပါလဲဒုက္ခစဒုက္ခလည်းဒုက္ခဆုံးဆိုတာကျင်တတ်ပါဒါဖြင့်ဘာခန္ဓာဖြစ်ခြင်းညာလဲအဲဒုက္ခလည်းဒုက္ခစဒုက္ခဆုံးကိုပိုင်ပိုင်နေနေသိလိုက်တဲ့ဖြင့်ဒုက္ခသိတဲ့ဉာဏ်နဲ့ဘာမှမဖြစ်ချင်ပါဘူးဆိုတော့မလိုချင်တဲ့ဉာဏ်မဲ့ဉာဏ်ခေါ်တယ်။မှန်ပါဗျာ။မလိုချင်တဲ့ဉာဏ်အဲ့ဒီမလိုချင်မှကိစ္စပြီးကြမှာနော်။မှန်ပါဗျာ။ဒီတော့ဒီဒီနည်းနဲ့မခွဲရပါလို့ဤဆိုတော့ဒီဉာဏ်မျိုးလာလာမယ်ဆိုလို့ချင်းချင်းခင်ဗျားတို့ငရဲဘုရားကိုယ်ပိုင်ပစ္စည်းသာမှတ်ပြီးတော့မှန်ပါဗျာ။ဘယ်တော့ကြောက်ချင်အောင်မှန်ပါဗျာ။ရှင်းညရှင်းပါဗျာ။ဒီမှာဒီကြီးဦးကြီးတက်ကနေဒီခဏခါလို့တော်မဆယ်တာမဟုတ်ငရဲနည်းနဲ့အဲ့နေဒီငမရကြီးကြီးနဲ့ဆယ်ပေးကြတာကျင်ကြီးပေါ်တဲ့ကျင်ကြီးငယ်တဲ့ပြစ်ချက်လေအဲ့ဒီကျင်ကြီးငယ်တဲ့မှာဒကာဓမ္မတို့အလောင်ရှိတဲ့ကျင်ကြီးထဲမှာရှိတဲ့ပိုးတွေကဒီကောင်ကြီးကိုဒကာအသားတွေဖောက်ပြီးအယိုးရင်းရှင်ကြီးစားတာလေဒီအတ္တိနဲ့တူတဲ့ပိုးတွေကလည်းဒကာဓမ္မတို့ဒကာနှုံးပြေဒကာကျွဲတို့ဥလဘူးတို့ခန္ဓာကြီးရှိပါအားလုံးဒကာဓမ္မတွေရောဘာပြည့်တဲ့နာလဲမေ့ဆိုတာဘာမသိတာပါလဲသစ္စာမသိတာခန္ဓာကြီးဒုက္ခသစ္စာဟုတ်အဲမသိတာဝိစ္စာသိကြရင်သိကြရင်ဝိစ္စာမသိကြရင်ခန္ဓာဖြင့်ဒကာဓမ္မတို့မသိတဲ့ဝိစ္စာကြောင့်သင်္ခါရဖြစ်သင်္ခါရဖြစ်ပြီးခொနည်းကခြင်းကြီးရဲ့သွားကြသင်္ခါရဖြစ်ပြဝိညာဏဆိုတော့ဘယ်ဝိညာဉ်သွားဖြစ်ကောင်းကြလေဒါကအပြစ်တွေသိကြတယ်အဲ့ဒါကြောင့်ဒီကြောင်ဤသင်္ကန်းဤသောနေကိုဒကာဓမ္မတွေမိစ္ဆေသင်္ကန်းတွေမှတ်ပြီးလူရမ်းနေသည်ဤခန္ဓာရှိရင်ဤဒုက္ခသစ္စာတွေနဲ့ပဲလဲနေရမယ်ဆိုတာမဟုတ်ချာသည့်ဧကံသည့်တကယ်သည့်ဖြစ်သည့်ဖြစ်ပါ၏ခန္ဓာမရှိရာဖြစ်တဲ့နိဗ္ဗာန်ကိုသာရည်မှန်း၏ဤသူတွေ့ရတဲ့ငရေကံကြီးကိုကြောက်ရှင်းလန့်ခြင်းယွံခြင်းမုန်းခြင်းရှိသည့်ဖြစ်ပါ၏ဒုက္ခသစ္စာကြီးအကြီးဆုံးသောဒုက္ခသစ္စာကြီးကိုဖြင့်ဒီရင်နည်းနဲ့မှမတွေ့လို့မကြုံလို့တော့ကြောင့်ဤကြောင့်ဤသင်္ကန်းဤခွန်းဤမိတ်ဆွေသင်္ကန်းတွေလူရန်ပေကန်းချင်းပြုပါ၏လို့မနှောက်ကြံလည်းများစိတ်ထဲပြောင်းပါဘာ။နောက်ကဓမ္မတွေဒီတိုင်းပြောင်းပါမှာ။မပြောင်းရင်မဖြစ်ပါဘူး။မပြောင်းခန္ဓာပြန်ရမခန္ဓာပြန်ရင်အိုနာကြီးကလာ။ခန္ဓာပြန်ရင်အိုနာကြီးကမလာဘူး။ဒါရင်ဓမ္မတွေဒီလိုနဲ့ပဲဒါတော့ဒီကနေပြေကြတာသူဘယ်ခုလုံးဆိုတော့ဒီကနေငမရကြီးနဲ့ဆယ်ပြန်ပြေကြလားယူဇန်900လောက်ရှိတဲ့သတိပတ်ထားတဲ့မိဘုံတောင်နေတဲ့အဲထဲကိုသွားပြစ်လိုက်တာမ
ဖြစ်လိုက်တဲ့အခါကျတော့တခါတည်းမိတွေကလောင်တာလောင်သေးပါတော့လားဆိုတော့မသေးဘူးရှင်လည်းအေးနေတယ်မိတွေကြောက်ပြန်ကြောက်ပြန်ပါများလို့ငေါ်တဲ့အချိန်ကြတော့မှဟိုဘက်ကအရှိဘက်ကတကားသူကနောက်ဖက်ရောက်နေအရှိဘက်ကတကားပေါက်ကပွင့်နေတယ်လို့ထင်ရအာမှဖြင့်လော့အောင်ပြေးပါပဲဆိုပြီးပြေးရောက်နေတဲ့ပြင်တဲ့ပြန်ပိတ်ကဲတရားဓမ္မကိုအကုသကဘယ်လောက်ဆိုးတယ်အဝိဇ္ဇာပြည့်စရာသင်္ခါရဣဒံကျက်နောဝိဇ္ဇာပြည့်စရာသင်္ခါရဣဒံကျက်ဗျာဓမ္မတို့ဘယ်လောက်ကြောက်စရာကောင်းတယ်ဆိုတာပြောကြဩဒါဖြင့်ဒီဒုက္ခကြီးမှလွတ်ခြင်းလို့ဆိုတဲ့အိဗေကိုညီမမိကလာဘောင်ကြသိန်းတို့ကျန်လာတို့လူကမ်းရမယ်ဘာမှမလို့ခြင်းဒီဒုက္ခပဲကြောက်ရှင်လွတ်ခြင်းတာပဲဒါဓမ္မတွေလူကမ်းလည်းဒီတိုင်းမနော်ဒီတိုင်းနဲ့ဒီတိုင်းနဲ့ဘယ်မှာလဲလူလူဒီစိတ်ကိုကိုယ်ကမွေးရတယ်မှန်ပါပါဘုရားသရဏာရိယသစ္စာနာယထာဝရအာရတနာသံဃိကံဧကမာရဏံဓာတုဓာတိဝဇာတိတုမာဝါမြဟောတာဖရာဘေကွေငါဤခြေသာတွင်များတို့သရဏံပြဝခြင်း၄ပါးဖြာရှိကုန်တော်ရိယသစ္စာနာရိယကံသူတော်ရှင်တို့မှပြည့်မြင်နိုင်ရာယထာဝရတရားကိုအာရတနာဟုတ်တိုင်းမှန်စွာဉာဏ်ပညာဖြင့်မှန်စွာရှင်းရှင်းထိုးထွင်း၍မသိနိုင်ခြင်းကြောင့်မမင်းသေးวะငါဖျားဒီဒီကောင်းသူလည်းပဲကြားလာတယ်သစ္စာမသိရင်ငါလည်းပဲကြားလာတယ်ဒုံမာကင်းစားနိုင်စစ်သားတဲ့ညားတို့ဒီဒီကောင်းဓာတုဓာဘဝဇာတိသူဆိုသူဘုံဘဝဇာတိဒုက္ခဟူသမျှတွင်၌သံသရိတ္တသံသာဝေသုံဤသောတော့ရာချတို့မယမနာပြေသွားကြရလေကုန်ပြီဆိုတာသစ္စာမသိရဆိုတာဟောကြားတော်ပါဒါဖြင့်ဘုရားဓမ္မတို့သစ္စာကြည့်ရင်သက်ခုပ်ဥဒါပါလေးဖြစ်ပါသက်သာကြည့်ရင်သက်ခုပ်ဥဒါပါလေးဖြစ်တော့မရအရလုံးမေသားပဲလုံးနေနေသမီးပဲလုံးနေနေကိုရင်းကြည့်တကွာဒါတင်းရမတင်းရကြမ်းအိမ်ကြတော့အယူဝထားရမယ်လို့ပြောလိုက်ဘာမှပါလေဩသားလေးကလည်းမမသမီးလေးလည်းနေမကောင်းနဲ့ဟိုကလည်းကလေးတွေကလည်းဆူဆူနေငါတော့ဆက်ပါသေးရဲ့ဆိုရင်ယူထားပြီအောင်တပည့်ကြအဲ့ဒီယူထားတဲ့ဇတ်တွေကိုလည်းအကုန်သိပြီကလားကိုရေးမပြီးသေးလို့ကိုရေးကြည့်အောင်လုပ်ပါကိုရေးပြီးလို့ကိုရေးကြည့်ပါကိုရေးမပြီးလို့ကိုရေးဒီပဲလေးပါးကံမပြီးသေးပဲခန္ဓာကြီးခန္ဓာဒုက္ခကြီးထားနေရကဲဒါကသဘောပါဘယ်ဒါနဲ့ဒီကုဏ္ဏကဒီ90ရှိတဲ့နီးတွေကာထားတဲ့သရိုင်းကြီးတွေနဲ့နီးတွေကအကျွမ်းဟုံးတောက်နေတဲ့ဒကာစစ်တလမ်းကြည့်လို့ကြည့်ကျင်တဲ့စိတ်ပေါ်ပါမပေါ်ပါဘူးဆိုတော့ယာဝကမ္မနာစီစီတာဝသောနာဘာဝတော့တယ်ယာဝကျင်တော့ကမ္မမေ့တဲ့ကံကြီးနတ်စီစီမကုန်သေးတာဝကျင်တော့သောနာဘာဝတော့ဘယ်တော့မှမသေးဘူးကမ္မကုန်မသေးရဘူးကွာပေါ်ကြကမ္မကုန်ရင်ဘယ်ဒီကဓမ္မလည်းကူလေးတော့ရှိတဲ့အဲ့မေ့နေတဲ့နေတဲ့ထဲမှာပြေးရပါလိမ့်ပြေးတော့အပြစ်ကောင်ပဲတကားတဲ့ခန်းကြီး။သူကတော့ဝဲရတယ်အချိုးကတကားကြီးကဝင်တယ်။ဘုရားရှိခိုးတော့ပြေးပါလားမယ်။သူမိတဲ့ပြေးရတာအာရုံမှန်းနဲ့ပြေးလိုက်။ဟိုရောက်တာရှိသေးပိတ်။ပိတ်နေတဲ့နေရာနောက်ဘက်ကျရင်တော့ဝင်တယ်လို့သူထင်ရတော့အပြစ်ခန်းကြီးအလောင်းခိုင်းတာ။ဘယ်ဥလာကိုခန်းနေရေးရှိပါ့။ရှိပါဘူး။အဲ့ဒါကြောင့်ဒကာဓမ္မတို့ဒီမမီးပါနဲ့နှိမ့်ရမယ်ဆိုတော့သမထဥပဒနာဒါနသီလကမလဲဒါနသီလတွေကိုသမထဥပါဒနာခြံရံပြီးလှူလိုက်တဲ့မဲ့ညာနဲ့ပြိမ့်ပါဘာနဲ့နေရမဲ့အေးဒါနတွေကိုလည်းမဲ့ညာနဲ့ဒကာရဥပါဒနာညာမဲ့ညာနဲ့ခြံရံပြီးလှူရသူဆိုရင်ဖြင့်ငြိမ့်ပါလေဆိုတာသိသိချင်ချင်မှတ်သဘောပါဒါဖြင့်ဒကာဓမ္မတွေမင်းတို့လူတွေကားလို့ရှိရင်ဘာလူပါလိမ့်လို့ဆိုအိုးဒုက္ခကျင့်ခြင်းနဲ့လူပဲဗျာဒုက္ခကဒုက္ခကျစ္စာပြည့်စင်တာရောမကတ္တစ္စာဒုက္ခကဒုက္ခပြည့်စင်တာရဲ့အဲ့ဒါလည်းပြည့်စင်လို့လူရဲ့လူစဉ်ချင်းဥပဒနာညာမိုင်းနိုင်တဲ့လူရဲ့လူပဲဒီဟာမျိုးကြတော့တန်ត្រာမရှိတော့ပါဘူးတန်ត្រာပြတ်သွားတယ်သဘောပါအဲ့ဒါကဂိုင်းကြခြင်းညာမိုင်းနိုင်တဲ့နှိမ့်မရမယ်ဥပဒနာညာမိုင်းနိုင်တဲ့နှိမ့်မရမယ်ဆိုတာတော့သိကြပါလားအဲ့ဒါဖြင့်ဒီဟာတိတို့ဘာပဲလူလူဘာပဲကြမ်းလားဒုက္ခဘောမှာကြွရပါလို့ဤဆိုတဲ့စိတ်ထားပြင်းပြပေးပါ။အဲဒါကကျွတ်လွတ်ပုံလေးပြနော်။ဒါကအပင်ရဲမှာကာမဂုဏ်လေးမလွတ်ဘူးဆိုတာသဘောကျ။ပြပါလား။အဲမိလက္ခယံကိုခေါ်လိုက်မယ်။မိလက္ခယံဆိုတာကဒကာဓမ္မတို့သူကတစ်လုံးမဟုတ်ဆုံးလို့ခံ
တကယ်လို့ကိုယ်ဆိုလုံစားနေတယ်ဆိုတာတော့ကြားပါဘူး။အကုသိုလ်တွေကများတော့အရှင်လတ်ကတိတ်တာဖြစ်လူတိတ်တာဖြစ်နေတယ်လို့မှတ်လိုက်စမ်းပါ။ဘယ်လိုတိတ်တာဖြစ်နေလဲသူတနေ့တိုင်းသားကောင်တွေတော်ထဲမှာသတ်ဆိုင်ရင်ကင်ဆိုင်ရေးစားတာနဲ့တကယ်တိတ်ရန်တာတစ်ပါးရှိတဲ့ကြောင်းသွားပဲသွားပါလေရန်တာတစ်ပါးရှိတဲ့ကြောင်းသွားလိုက်ပါလေရန်တာတစ်ပါးရှိတဲ့ကြောင်းသွားတော့ရန်တာကရေဝလေးလုံးရေတည်နေမနဲ့ရန်ရေခတ်တယ်သူကတန်းတန်းချုပ်သူကရေစားနဲ့သွားပြီးဒီကရာဒီရေဝလေးလုံးသွားပြီးခတ်လိုက်ရေခတ်ခိုင်းတာသွားခေါ်လိုက်တယ်ရေဦးကကြောင်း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 နေနေတယ်ရေတည်တာကိုမလားဘူးသူခတ်နေတဲ့တည်းကရေပြောက်သူခတ်ရဲ့ရေပြောက်ပါဘူးတကယ်မသေးခင်ကချုပ်ပြီးလူတော့ရှင်ကြီးရှိတယ်မှန်ပါပါအဲ့ဒီရင်သူကဒီကားလို့ဆိုလို့ရှိရင်ဓမ္မလို့ဘယ်လိုဖြစ်လာကြုံဆိုတော့အော်ရံရရွာတဲ့ဆုံးခံစားပြီးကိုရေတော့ဖို့လေးမှာအဲ့ဒါကနေကရေပြည့်အောင်မခတ်မထားဘူးလို့သူကတောင်ခဲ့ရတယ်မှန်ပါပါအဲ့ဒီခဲ့ရမှာရန်တာကတန်းချိုးရထားတာဒီလူပဲနဲ့လူပါလိမ့်မယ်ငါမနဲ့ကရေရေပြည့်ထည့်ထားတာသူရေမရဘူးလို့ပြောတယ်ငါထကြည့်မှာငါရုပ်လေးရူလိုလားလို့ထကြည့်ပါအပြည့်ရမှန်ပါပါမသေးခင်ကဘာဖြစ်ဒိဋ္ဌာဖြစ်အကုသိုလ်ဗျာမသေးခင်ပြည်တယ်ပြည်တယ်နော်ရန်ကခဏကသူကိုယ်တဲ့ခါနဲ့သူကိုယ်တဲ့ခွန်းနဲ့ဖတ်လိုက်တာဟာဒီကရတရားလာခဲ့လာခဲ့သူပြည်ကလာရေပေးလိုက်ရေပေးတော့သူတောက်ရတာကြည်စမ်းတရားပြည့်သူများပေးမှတောက်ရတာကိုယ့်လူတွေတိတ်တာချင်းချင်းညာချင်းဒီမှာသူစိတ်တယ်ဟောတာဒီဖြင့်ခိုက်ပြေဆုံးပေါ့မသိတဲ့ဝိဇ္ဇာလို့သိရေလုံးနေတာငါကောင်းကောင်းဒုက္ခရောက်ပါဘောလားသူပြည်ကလာအရှင်ဗျာတတိယတော့မကယ်နိုင်ဘူးလားဗျာဟာကယ်နိုင်တယ်တခါရတစ်သလုံးကိုဆိုးလို့မရဘူးကယ်နိုင်တယ်ဘယ်လိုလဲကယ်သင်္ဃဝော့กว่าဆိုတော့တတိယတော့သင်္ဃဝော့လဲရှင်များဝော့ပြင်မှရမှာပဲဆိုပြီး तू မပြန်တော့ဘူးသင်္ဃဝော့လဲသင်္ဃဝော့တဲ့အခါကျလို့ရှင်တရားလေးတွေအိစ္ဆာဒုက္ခအနတ္တတွေခန္ဓာကိုယ်ရှုဖို့ပေးပါရဲ့ညာတာကပေးတာပဲသူစိတ်ထဲမှာတခါတည်းကိုယ့်ကိုယ်ဆက်လာဩငါကတစ်သလုံးမှုဆိုးလို့လာတာဟိုကောင်းလေးသတ်ဒီကောင်းလေးသတ်သတ်ပြီကလာဆက်မွေးလာတာငါဘယ်မှာလာလဲဒီတရားကြီးရနိုင်ပါမလို့တရားကြီးရှိနေတာပဲဆိုတော့ယူပြီးသားတရားကြီးကိုပုစ္ဆာဖြစ်တဘောကြယူပြီးသားတရားကြီးကိုပုစ္ဆာဖြစ်ပြီကလာနေတဲ့အဲ့ဒီယူပြီးသားတရားကြီးကိုပုစ္ဆာဖြစ်ပြီကလာနေရာနဲ့ရမ်းစီသွားပြန်ခုနရမ်းလာစီသွားတယ်အကျင်မရတတိယတော်တတိယတော်ပြည့်နေတတိယတော်ရှိပါစေတော့ခင်ဗျာမတရားဘွားတို့ကိုပုစ္ဆာကလာနေတယ်ခင်ဗျာဒီလိုပြန်မနေမှာမတန်လူဖြတ်ပြရည်တော့အေးဖတ်တာတော့မထွက်နိုင်မဆိုဘူးကွာမထွက်ပါနဲ့ဩခဏသိခံပါအောင်ဆိုပြီးရန်ကအမနာဆူလာတဲ့သဖန်းသားတွေအစည်းကြော်တဲ့သဖန်းသားတွေအခုတ်ခိုင်းလဲဒီလိုနဲ့ဒီလိုရပါတယ်အဲ့ဒီသဖန်းသားတွေကိုစုပုံပြီးရန်တာကမိဖို့ကြည့်ရဲတခုပေးလိုက်အဲ့ဒါနဲ့မိဖို့သာဟေးဂျံပေးတယ်ကွာလဲဖတ်ခံနေဂျံပေးတယ်ကွာအဲ့ဒါမိဖို့ခိုင်းတော့သဖန်းသားကအစိုးမိဖို့ကြည်လေးကလည်းမိကနည်းနည်းလေးထွက်တာမိဖို့ကြည်ဆိုတော့နည်းနည်းထွက်နိုင်အောင်ဘူးလောင်မမလားတခါသေးမလောင်ပါဘူးဗျာမလောင်တော့တနေ့လုံးလဲမရဘူးညနေကျတော့သွားရှင်ဗျာသဖန်းသားလည်းဒီကတတိယရှင်ပြောခဲ့တဲ့မိဖို့ကြည်နဲ့မိကနဲ့ရှို့လိုက်ပါလေတောက်ကိုမတောက်ပါဘူးဗျာအေးမတောက်မှန်းသေးတာနဲ့ပေးဒါနဲ့တခါတခါလာခဲ့လာခဲ့ဆိုပြီးဒီကလာဟုတ်ကဲ့ရန်လာတဲ့ဖြစ်ရင်တော့ဘိန်းင်းနဲ့ညီကြီးခွဲပြလိုက်အောက်ငရဲတွေခန်းရပါသူခြေရန်ခြေရန်ခြေရန်တကချုပ်ပြီးပြလိုက်ပါလေ။မင်းရမြင်ရပြီပေါ့။သူမျိုးတွေသူဆွေတွေအခုငန်းနေရတယ်ငရဲမှာခဏကပြောတာလေအခုမြင်ရ။ဘယ်နဲ့ပြောတာလေအခုမြင်ရတဲ့ခါကျတော့မှရန်တာကသူ့ရှေ့တင်ပဲတခါတဲ့ငရဲတဲ့သူ့ပင်နဲ့ဖန်ဆင်းပြီးခန္ဓာကိုယ်နဲ့ငရဲတဲ့ကသွားပြီးကိုယ်စိတ်မျိုးလောက်ပဲလက်ကျွန်းလက်လက်မှာညှက်ပြီးငရဲမျိုးသွားရင်သူရှိတယ်သွားယူမြေကြီးခွဲပြပြီးတော့အဲ့ဒီမြေကြီးတိုင်းသွားပြီးသွားယူပြီးတခါရှိမင်းတနေ့လုံးချက်လို့မရတဲ့သဖန်းကအစည်းအတွက်တယ်ဟောဒီငရဲမီးလေးချလိုက်တယ်ချလိုက်ချလိုက်နဲ့ကြာကြတယ်ချက်တယ်ချလိုက်နဲ့ငရဲမီးဘလို့ပြင်းတယ်ဆိုတာသိစေချင်လို့ပြောပါတယ်ငရဲခါးကြီးကမယ်ဆိုတဲ့ကလေးကပါနေလေလို့မင်းခါးကြီးတို့လူပေးမှာတော့မြတ်ခါးကြီးရင်တော့ရအောင်ပါလားပြန်လဲကြသွားပါဘယ်ခါးကြည့်ရင်ညတခါကျိုးရှိသေးလားအလကားသူ့ဟာသူခင်ရပြောနေတာတော့မှတ်လိုက်ကြမှာသဘောပါလားအဲဒီရင်မှတပန်းသူ့ဟာဖွင့်ကကိုရင်ကြီးရဟန်းကဂိုင်းတပည့်တော်ကိုယ်တိုင်းနဲ့မြင်ပါရဲ့ဗျာငရဲဖြစ်တယ်လေကိုယ်တိုင်းနဲ့မြင်ပါငရဲမင်းပြင်းနာတယ်လည်းသိပါပြီတပည့်တော်တရားဥစ္စာပေးပါတော့ဗျာမထွက်တော့ဘူး
သိကြောင်းသွားသိကြောင်းသွားပြီဒကာဓမ္မမရတဲ့နာငံလို့အဲ့ဒီကမှဖြစ်တဲ့အလုပ်ကိုဒကာဓမ္မတွေအားပေးလိုက်ခိုင်းနေဒကာဓမ္မတွေလေအခုလူပိဿကြမ်းပြရပါပြီတဲ့ခွင်းတဲ့ဒကာဓမ္မတွေခဏ၅ပါးနော်ဒီခဏ၅ပါးကြီးရှိပြီဒကာလာနေတော့ခဏ၅ပါးတစ်ပါးပါရှိကိုကုန်ပြီးတာပဲဆိုတာလေသိပြီလားဖြစ်နေတဲ့အတွက်သူတည်းပြောကြရမလို့ပါဘူးခန္ဓာပုဂ္ဂိုလ်ဟာဒီတိုင်းပဲခန္ဓာငါးပါးရဲ့နေပြီးကာလဒကာဓမ္မတို့လောဘစိတ်လာလဲလောဘဖြစ်တဲ့ရှိပါဘူးဒေါသစိတ်လာဒေါသဖြစ်ပါဘူးမောဟစိတ်လာမောဟဖြစ်ပါဘူးအဲအိဋ္ဌစိတ်လာမိတ်ကြိယာလာမိတ်ကြိယာလာဘောမြောက်တဲ့စိတ်လာအကုန်လာသေးစိတ်ကိုဖြစ်တဲ့ရှိပါဘူးလာသေးစိတ်ကိုဖြစ်တဲ့ရှိတော့ဖြစ်ပြကဖြစ်ပြပဲဖြစ်ပြကအိဋ္ဌပြုတာကဒီမဲ့လာအာဒီမဲ့လာတဲ့ခါကျတော့ဖြစ်တဲ့နောက်ကမဲ့လာတယ်ဆိုတော့မဲ့ဆိုတာဝိညာဏဝိညာဏဟောဝိညာဖြစ်ကိုယ်ခန္ဓာဤဒုက္ခသစ္စာဖြစ်တဲ့ဒုက္ခသစ္စာသိရကဖြစ်တဲ့ကသိရကကဲဒါဓမ္မတွေဝိညာဖြစ်ပြီဝိညာဖြစ်လာတော့ဒီဘက်ကဝိညာကနေနိုင်လေဝိညာချုပ်တော့သင်္ခါရဝိညာဉ်ရောအဲ့ဒီလိုတခါလေတခါဓမ္မကြီးငရဲငရဲမင်းငရဲမင်းငရဲငရဲဟုတ်သိနေတာကပြင်သူ့လောက်ရငရဲမင်းငရဲငရဲဟုတ်သိနေတဲ့လောက်ကပြင်ဖြစ်ဖြစ်ရှိတဲ့လောက်ပဲငရဲမင်းငရဲဟုတ်သိနေတဲ့လောက်ကပြင်ဖြစ်ဖြစ်ရှိတဲ့လောက်ပဲဆိုတာသိကြလားအဲ့ဒါကြောင့်ခမည်းတော်ခန္ဓာကိုယ်ကိုခမည်းတော်ဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့တိတ်ကလေးပေါ်လာဘယ်စိတ်လာလားဘာလို့วะအဲဘာမှမရှိဘူးဆိုရင်ရှူတဲ့စိတ်ရှိုက်တဲ့စိတ်ကိုဘာလို့วะဒါဖြစ်တဲ့ရှူလိုက်တဲ့ခါကျတော့ချင်းဖြင့်ဖြစ်ပြီးပြည့်တဲ့တရားငါလို့ဆိုရရတယ်ဟောဒိဋ္ဌိပြုတ်ပြီနောက်စားလို့ရောအဲတဏှာပြုတ်ပြီဖြစ်တဲ့ရှူတဲ့တရားဖြစ်ပြီးပြည့်သွားတာမြင်လိုက်တော့ငါလို့ကိုဆိုရရတယ်ဟောဘာပြုတ်သွားပါလဲဒိဋ္ဌိပြုတ်သွားပြီနောက်စားလို့ရောဆွဲဆွဲလို့ဘာလို့ပြုတ်သွားလဲတဏှာပြုတ်သွားတယ်ဆိုတော့ဒိဋ္ဌိတဏှာပြုတ်သဘောပါရဒါပြန်ဖြစ်ပြမရှိတဲ့ပုဂ္ဂိုလ်မှာဒိဋ္ဌိတဏှာပြုတ်ဖို့မြင်ရအဲ့ဒီတော့ဟောနေကမိစ္ဆာခရယံကမရဲလေညမရဲမိစိတ်သတိချက်ပုံလည်းသူသိတော့တခါတည်းသူ့စိတ်ထဲမှာပြန်ကဲဒီလမ်းနဲ့ဒီကံကြွားရမှာသူ့အတွက်ကမသေးကြဘူးလားဘယ်ရရေကြောက်ကလေးကသူလူသိတာဖြစ်ပြီလူသိတာဖြစ်ရင်ရဲမှာရှိတော့လေသူကွားမဲ့လမ်းပြသေးတာအဲ့ဒီတော့တခါတည်းဘလောက်ကြောက်လာလဲအဲ့ဒီကြောက်တဲ့ခါကျတော့ခေါင်းမှာတခါလေရေဥပိ္ပတ္တိရေဥပိ္ပခွေကြီးကိုရေတွေဆွတ်ဆုတ်ပြီးခေါင်းပေါ်မှာရှိခေါင်းပေါ်မှာတင်ပြီးရေတွေဆွတ်ပြည့်ကြရဲမအိတ်အောင်လို့ခြေရောက်လေဂုံကြီးရေဆွတ်ပြီးဒီခါလာဒကာဓမ္မတို့ဟိုဘက်ဒီဘက်ပတ်တာခြေရောက်အေးရင်လည်းအိတ်ပြောမှာမအိတ်အိတ်တဲ့ပတ်ကြည့်လွတ်သွားအောင်အဲ့ဒီလိုအားထုတ်လိုက်တာဖြစ်တဲ့တရားထုတ်လိုက်တော့ဖြစ်ပြမြင်နေနောက်ကျတော့ဖြစ်တဲ့ဒီမုံနေနောက်ဖြစ်တဲ့ဒီဆုံးသွားတော့တမဲ့ရနောက်ကဖြစ်ရှိဖြစ်တဲ့ဒီမြင်များမိစိတ်တွေဖြစ်တဲ့ဓမ္မရာဖြစ်ဖြစ်တဲ့ဒီမုံများဖြစ်တဲ့ဒီဆုံးနှမရနောက်ကဖြစ်တဲ့ဒီမြင်များမိနောက်ဖြစ်တဲ့ဒီနောက်ဖြစ်တဲ့ဒီဆုံးများအဲသုံးမရသုံးမရတော့အတိုင်းဒီတခါလေးကြိုးစားလိုက်တာမိတ်မနေကြိုးစားတာအဲ့ဒီဒီနမသူစိတ်ကအာလမလာကဘုံဆာယံဒီဒီနာဒါယစင်္ဂမိန်ပတ္တသမိတတ္တယံဌာနဟောနုဘာဝမာရိတာဆိုသူပြေနာတဲ့အပင်ငယ်တွေကိုသူတံပေကမိတစ္ဆကဒုက္ခတစ္ဆမြင်တဲ့ညာနဲ့လူမှုတမ်းမှုပေးမှုကမ်းမှုတွေအကုန်လုတ်တဲ့အတွက်ငရဲမိသိကြပြီးသားတော်မှဒီမက်ကုန်းစင်ကနေဒီပထမမဲ့ကလေးကငရဲဦးတွေငရဲရင်းတွေသူ့အတွက်အကုန်ပြောက်ဒုတိယမဲ့ကလေးမဲ့ရတော့လုံးဝချမ်းပြေတော့သဘောပါရအဲ့ဒီမှာအနာဂံဒီလို့ဝန်တာလို့ရွှေချတာဒါဖြင့်ရောက်မဲ့ပုဂ္ဂိုလ်လဲသစ္စာသိတဲ့ညာနဲ့တားနိုင်တယ်ရောက်မဲ့ပုဂ္ဂိုလ်တောင်မှသစ္စာသိတဲ့ညာနဲ့တားနိုင်တယ်ဆိုတာသိကြကြဒါကြောင့်ဒီလူဝဲကြီးမှာဒီလူဝဲကြီးမှာယခုတရားဓမ္မတွေခန္ဓာကိုယ်ကြီးထဲမှာသူတွေစေနာတွေလည်းအခုခါမှာမရှိပါဘူးသူတော့ကရုပ်တွေရောအဲလူတော်ကစိတ်တွေရောဘယ်ရှိနေတရားနာတဲ့စိတ်နဲ့တရားမှတ်နေတဲ့စိတ်ပဲရှိတယ်။အဲအဲ့ဒီစိတ်တွေဟာဖြစ်ပြဲယခုပြန်ကြည့်လိုက်တာမဲ။သဘောကျ။ဒါဖြင့်ဘုရားဓမ္မတို့ဤကဲ့သို့မဲ့ဟာလဲကဲတင်နိုင်သမထဥပဒနာခြံရတဲ့လူမျိုးကဲတင်နိုင်တယ်ဆိုတာလည်းသိကြပါဗလား။
အကယ်မဲ့လို့ရတဲ့အစ်စ်စ်မဲ့ဆိုတဲ့ဗေလေးပါခေါင်းကခံခဲ့ရတဲ့ယမမဲစစ်တမ်းနဲ့ကွာအပဲခိုင်းရပုံတွေလည်းသိကြပါပြီ။သဘောပါ။အာမေန်။ဒါဖြင့်ဘုရားတော်တို့ဖြေပြောက်နိုင်တဲ့ဤတော်သိပါ။အဲသစ္စာသိတဲ့ဉာဏ်နဲ့ဖြေပြောက်လိုက်တော့လည်းအကုန်ပြောက်။သစ္စာသိတဲ့ဉာဏ်နဲ့ဖြေပြောက်ရင်ရှင်းမလား။ gain ဒါဖြင့်ဘုရားဓမ္မတို့ဒီလူဟာကောင်းလူတွေဖြစ်လေတော့ကြောင့်ခင်ဗျားတို့သစ္စာသိတဲ့ဉာဏ်နဲ့လူတန်းတာကိုရေစက်ချမျှဝေရအောင်ကဲမင်းတို့ရေစက်ကိုင်ဖတ်ကိုင်ကြဗန္ဒေရှင်ဘုရားမယံကျွန်ုပ်တို့သည်ရာဂရီရာဂသတိကုံသောဧကတတကိစရဘသောမိတို့ဖြင့်ပฏิပိရိတံလောကေဉ္စေနှိမ့်စေနေထသောအလုံးစကားဓမ္မရဲ့ခန္ဓာကိုအလို့ရှင်တဲ့ဓမ္မခန္ဓာကိုမှာလောဘကြီးကြတဲ့ခန္ဓာလောင်ပါပဲ။ဒေါသမရဘူး။မောဟမရဘူး။ကောကမရဘူး။ပရိဒေဝမရဘူး။ဒုက္ခမရဘူး။ဒေါမနကမရဘူး။ခန္ဓာကဥပါယသာမရဘူး။ခန္ဓာဇတိကရမရဏမရဘူး။သတ္တမိပြည့်။ဩဒါဖြင့်ဒီခန္ဓာကြီးဒီဓမ္မတို့မေးလောင်ခန္ဓာကြီးပါလား။အဲ့ဒီမေလောင်ခန္ဓာကြီးကိုဖြင့်တပည့်တော်ဘယ်ခါမှမကြုံခြင်းမဆုံခြင်းမေလောင်ခံရတာကဒီမိကနှိစ္စတတ္တာကြံတဲ့ခန္ဓာကနှိစ္စခံရတာဒုက္ခကပြိဏာထောသဘောကြဒုက္ခကဒုက္ခသစ္စာပြိဏာထောဆက်ကမိလောင်ခံရတဲ့ကိစ္စဒီဒီကောင်းခန္ဓာကိုယ်ကြီးကဆက်ကမိလောင်ခံရတဲ့ကိစ္စနဲ့ချိန်ကုန်နဲ့ပြန်ပါမေလောင်အောင်ပါဘယ်ခါပါမေလောင်အေးလောဘထွက်လာမေလောင်မှသောတာထွက်လာရင်သောတာထွက်လာရင်အဲဒါကြောင့်ဤမီးသတ္တမီးတို့မှလွတ်ရတယ်ကျွရငင်းရသိမ့်ရကိုရောက်ခြင်းလို့ဤလူပွဲကြီးကိုဤဆရာသမားနဲ့ကွာတန်ခါးတွေကိုလှူဒန်းပါ၏လို့စိတ်ကြောင်းလိုက်ဆံပါအဲလိုက်ကြစမ်းတပည့်တော်တပည့်တော်မှတို့သည်မိမိရဲ့ခန္ဓာကိုယ်ကြီး၌ဉာဏ်မပြကလေးစားသတ္တမိလောင်နေသောဒုက္ခသစ္စာကြီးကိုယွန်ခြင်းဖုံးခြင်းကြီးငွေခြင်းကြီးခြင်းဖြစ်သည်ဖြစ်ပါ၏ဒီဒုက္ခဤမရှိရာနိဗ္ဗာန်ကိုသာဒီမှန်၍ထူရန်ပါ၏ပြန်ပါရာဘာကြရလဲဒါကြောင့်ဗန္ဒေရှင်ဘုရားမယံကျွန်ုပ်တို့ဒီယာဂာရီယာဂအစရှိကုန်သောဧကတတတိသရဝကောမိတို့ဖြင့်ပရိပိလိဒံလွန်ကဲခြင်းနဲ့နှိစ္စေနေထသောသံဃာရဗျံချားရပမာချာကြပယိတဖြစ်တဲ့ဖြစ်နေတဲ့သံဃာဝေးကြီးကိုသံဃာဝေးပြလိုက်ပါဦးဒါကဓမ္မတို့ဘယ်ကလာတော့ဆိုတော့ဇာတိကလာပါလေခင်ဗျာဇာတိကနေခင်ဗျားတို့ဘယ်နှသွားကြမှာပါလိမ့်ဇရာဇရာကနေဘယ်နှသွားကြမှာဗျာဒိကံဗျာဒိကံဘယ်သွားကြ။အာမရဏကနေဘယ်များသွားကြအောင်ပါလဲ။ဇာတိဆိုတော့ဇာတိပြန်လိုက်တော့ဇရာဗျာဒိမရဏတော့ပြန်ရောက်။ဒါဖြင့်ဒါဒကာဓမ္မတွေဒုက္ခဆက်လဲနေ။နောက်ဆုံးမှာဒီလိုပဲလုပ်နေရပါလေ။ဒုက္ခဆက်လဲနေရတယ်ဆိုတော့ဒီဒုက္ခဆက်ကြီးမှလဲဇာတိဇရာဗျာဒိမရဏဇာတိဒီလိုသိတယ်။ဒကာကြီးဘယ်ကလာဇာတိကလာ။နောက်ဘယ်သွားသရဏနေပဲသွားญาတိကနေပဲသွားမရဏနေပဲသွားဒါပြန်ญาတိကဘာသစ္စာအဲသရဏကญาတိကမရဏကနောက်သူ့သွားမယ်ญาတိကဒါလည်းဒုက္ခပဲလက်နေရပဲဆိုတာသိကြပါလားဒါဖြင့်သံဃာရဗျာရှားရပမာရှားရပည့်တပည့်တပည့်နေတဲ့ญาတိဒုက္ခကြီးကိုဘာဒုက္ခသစ္စာကြီးကိုဘိဒါလွန်တရားကြောက်ကြပါကုန်ပြီဖြစ်ပြီသဘောကြဒီဓာတိဒုက္ခစက်ကြီးပါလဲနေတဲ့ဒုက္ခစက်ရကြီးမှကြောက်ခြင်းယွံခြင်းငုံခြင်းကျင်းခြင်းရှိပြီဖြစ်ပါ၏ဤကြောင့်နေပါဤသုံးသင်္ကန်းတွေကိုလွတ်ရာကိုဤမှန်းပြီးလွတ်ရာရောက်ခြင်းသောသန္တာကျင့်ကြရေလှူဒန်းပါ၏သဘောကြဒိုင်းအာရုံကဓမ္မရလိုက်ကြဒီဓာတိဓမ္မတို့သည်ဒုက္ခဆက်ကြီးမပြလည်နေတဲ့ကိုညာခြင်းသိရဖြစ်ပါ၏ဒုက္ခဆက်ရတို့ဤရရရသိညာသိညာဖြစ်တဲ့သိညာဖြစ်တဲ့ဘိဗ္ဗ
ူလမ်းပါကြီးရှင်ဘုရားရှင်ဘုရားဒါဒုက္ခဆက်ညွန်ညံမောင်ညံဒုက္ခဆက်မညွန်ညံလို့ဥလာကိုလူလာပဲမှန်ပါဗျာသိတယ်ကွာကျော်ပါပါသေးတယ်ဘာမှမသေးပါနဲ့ဆိုတာသိကြကြလားသိပါပါဗျာအဲကြောင့်သံဃာဗျာချားရဲ့ပမာချာချာပတ်ရသေးသေးဖြစ်နေတဲ့သံဃာပိရိကိုသိကြလွန်တရားကြောက်ကြပါဘူးမိဖြစ်တော့သံဃာပိရိမှာမဟုတ်တာခံရကုန်မိဖြစ်နိဗ္ဗာန်နိဗ္ဗာန်ချမ်းသာတဲ့ဒီကိုသတိကရဏကာရဏမကြံသင်သောလင်ကူးမြောက်အတော့ရောက်ရင်မျက်မှောက်ပြုပါခြင်းကျွမ်းနာညာနာသကုဏဉာဏ်ပညာသက်ခုဖြင့်ဝေကံတော်ရှာမိရှိတော်မူသည်ရှိတော်ဘိကဝေသံဃာဖေးဖေးအတွေ့သရှိတော်လည်းရှိအောင်လို့သူတော်ကောင်းပေါ့လို့ဘုံညာမင်းတို့လည်းကောင်းမှုကုသိုလ်ဟုများသည်သူကံနာနိဗ္ဗာန်သုံးတာသောချမ်းသာကြီးကိုဇနေတိဖြစ်စေရာ၏မင်းတို့ရဲ့ကုသိုလ်ဒီကားတဲ့လူချမ်းသာနဲ့ချမ်းသာနိဗ္ဗာန်ချမ်းသာပေးနိုင်တာပေးနိုင်ရတဲ့လူချမ်းသာပါတိသာမလို့ခြင်းဘူးနတ်ချမ်းသာပါတိသာမလို့ခြင်းဘူးလို့ပြောပါသဘောပါကြနိဗ္ဗာန်ချမ်းသာကလည်းဒုက္ခသစ္စာဖြစ်တော့ကြောင့်ရောက်ရပါလိမ့်ရရပါလို့ဤရှင်းမလားခဲဒါဖြင့်ဒုက္ခလုံးနိဗ္ဗာန်သုံးခံသောချမ်းသာများကြီးကိုဇနေတိဖြစ်စေတဲ့ဣတိတဝုဒ္ဒံသုံးလူဆရာသောတ္တဓာရီကောင်းစွာဟောကြားတဲ့စကားရပ်ကိုမန္တရေကတဝါနှလုံးနှင့်ဆိုင်ပိုက်မြာကုန်နေဖြစ်သိတကနေနာသံုံ၃ပါးနှင့်သဟာရဝတင်္ဂဗျာနှင့်အင်္ဂါ၈ပါးနှင့်ပြည့်စုံသောသီလတော်များကြီးကိုသမာဓိတဝါကနေတဝါကောင်းစွာခိုင်ရင်ဆောက်တည်ပြီးအိမံဝိရာတိုင်းအကြောင်းကိုအာရသမာတော်ရှင်ဗျာဈေးမနိဗ္ဗာန်ဤမှန်၏ဒုက္ခကျေရနိဗ္ဗာန်ဤမှန်၏လူရန်ပါ၏အထာဝရဓမ္မတော်ရှိမာနိစီဝရာတိပိဏ္ဍပါရကာရဏိအဘောဓရိယတိမိဤသုံးခက်ဘောဇဉ်ဆိုခြင်းရတာကိုတန်ခတ်တော်ကြောင့်တန်ခတော်များ၎င်းဒေမဟိတ်္ခါသောပုဂ္ဂိုလ်တို့အားဒီကံဒေမနိဗ္ဗာန်ရှင်မင်းရဲ့လူတော်ဘာဝင်ရှင်ဗျာ။ဘာနေရှင်ဗျာမင်းကျွန်တော်ဒီဣနာတနာပုညေနာဒီကဲ့သို့ပြည့်လျော်သောကုသိုလ်ကစေနာကြောင့်ဣနာသီလပုညေနာဒီကဲ့သို့ဆောက်ကြရသောစေနာတို့ကြောင့်အင်းကြီးတော်ဘုံတော်ဘုံကြီးစနတ်တေကသံဃာကဆက်ရခုဟာတန်ရအောင်ပြုလို့စီဟုခဲ့ကြသောကောင်းမှုကုသိုလ်ကစေနာတို့ကြောင့်မယံတိတပိတော်မှတို့သည်အာဇာတိမရိဂရေမနိယာရှင်သစ်ဖြစ်သောအာဇရာမဟုယာရှင်သစ်ဖြစ်သောအမတံမတရားရှင်သစ်ဖြစ်သောတိဝံဃာတိကရာပြာတိမနသတိကြောင့်တောင်းဝေးပေါင်းသည့်ကောင်းကောင်းကြီးငြိမ်းရရသစ္စာနိဗ္ဗာန်ချမ်းသာမြတ်ကြီးကိုအိစီတာဝရေနလူရှိရတောင်းလာသောသူမြတ်ပေါင်းနှင့်တစ္စီကရေယမမညုံမညံသောလင်ကုမြတ်အသောရေမျက်မှောက်ပြုရပါလေဘုန်းကြီးရှင်မြတ်ဗန္ဓေရှင်မြတ်အင်္ဂါတိုင်ကောင်းမှုပိုင်ပါရန်ဖို့ကုဏဝတိတသရဏံကုကြည်သောဖြင့်သူကြီးမလာပေကုံတော့မာတာဝိရဏိသံမိခင်ဘဂဝေတော်တော်အာသရိယနိစ္စဆရာသမားတော်ဣမာတံပရိသရာနိစ္စယခုတရားနာပြီတူဝါကောင်ယမရာဇသံဃေသောကြယမနာလောဧသိင်္ဂဝေ30ခု၌သရံဒါနံယေကိုကင်းချောက်သည်တွင်ရှင်လီပြေသောရေနေကြလေကုန်သောသဗ္ဗသတ္တနိစ္စလုံးလုံးသောပတ္တဝါပေါင်းတော်ဤပါစေမာရေဇသံချာမြတ်ပြုဝေပါကုန်၏ဧသာဇသူသတ္တဝါပေါင်းတို့သည်အမိတ်ကျွန်ုပ်တို့နှင့်တမန်ချက်တူချမ်းမြတ်ဘုံညလာကံကုသိုလ်ရှိကောင်းမှုဖို့ကိုနဘိတဝါတူကအမြရာရာကုန်နေဖြစ်သုခိတာကိုစိတ်နှဖျားချမ်းရံသာသာရှိကြကုန်သည်မူရိတာပိတိမောလောယေဝါမြောက်သောစိတ်ရှိကြကုန်သည်ဘုံတူဖြစ်ကြပါစေကုန်နရီ